ฮาเลลูยาดิเนพยาชิงกูสังเกตโตวิญญาณกูสังเกตโตดิเนพยาธิคือตาดมีดิเนียมามีอะไรด้วยจิตจักรกูชิมวันเนี่ยอาเมนที่มาชินเรียลูเรียฮะตามันลูเรียมหอบุมันยังสกันเนี่ยพยามเจ้าเมนี่ดิแค่มาเรียมาชินเรียลูเรียฮะลูเรียมหอบุวิญญาณลูเรียพี่เลยวิญญาณลูเรียพี่เลยฮาเลลูยาวิญญาณลูกาวิญญาณยากูจังจ้าเลยဝိညာဉ်လူကဝိညာဉ်ဖရားကိုဆက်သွဲတယ်ဝိညာဉ်လူကဝိညာဉ်နဲ့ဖရားကိုကိုးကွယ်တယ်ဟာလေလုယာကျမ်းစာထက်ကပြောတယ်ငါတို့ကိုးကွယ်တဲ့ဖရားဟာနာဝိညာဉ်ဖရားဖြစ်တယ်တဲ့ထိုဖရားကိုကိုးကွယ်တော်သူမှန်သမျှဟာနာဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမယ်လို့ကျမ်းစာကရေးထားတယ်အဲကြောင့်မဒီနေ့ဖရားသခင်ကိုချဉ်ကပ်တဲ့ခါမှာဝိညာဉ်နဲ့ချဉ်ကပ်ရအောင်ဇာတိတွေအားလုံးကိုဖယ်ပြီးတော့ဝိညာဉ်နဲ့ချဉ်ကပ်ရအောင်ဟာလေလုယာအာမင်မထိုင်ခင်မှာကျမ်းမိုက်တစ်ပိုက်ဖတ်ခြင်းနဲ့အဆင်ပြေပါသလားကျောပါဝိတုခန်းကြီး33ငွေ14ရက်နေ16မှာဒီအနောက်မှာမထိုးထားပါဘူး။ဘုရားသခင်သည်တစ်ချိန်မိတ်မွတ်တော်မူ၏။ဘယ်နှချိန်မိတ်မွတ်လဲ။ Okay. တစ်ချိန်မိတ်မွတ်လို့တိတ်ပြီးတော့နားမလည်ဘူးဆိုရင်ကျမ်းစာကဒီလိုရေးတယ်။လူမရိပ်မိလျင်နှစ်ချိန်တိုင်အောင်မွတ်တော်မူ၏။ဒုတိယညကိုရောက်လာတဲ့သူများဘုရားရှင်ကောင်းကြီးပေးပါစေ။ပထမညကတိတ်အဆင်မပြေခဲ့ဘူး။ပထမညကတိတ်နားမလည်ခဲ့ဘူးဆရာဘာလီပြောလဲမသိဘူး abnormal တဲ့ငါ့ကိုပြောတယ်ငါ့ကိုလူမဟုတ်ဘူးလို့ပြောတယ်လူမရိပ်မိလင်နှစ်ချိန်တိုင်အောင်မွတ်တော်မူဤကျမ်းစာဘာဆက်ကြည့်လဲဆိုတော့လူသည်အိယာပေါ်မှာငိုက်လျက်ဘုရားเจ้าမှာငိုက်တယ်လို့မပြောဘူးနော်လူသည်အိယာပေါ်မှာငိုက်လျက်အိပ်ပျော်လျက်နေတော့ခါအိမ်မက်မြင်ရပြောကြည့်ပါအိမ်မက်မြင်ရညာယူပါယုံကိုခံရသောအဖြစ်ဘုရားသခင်သည်လူဤနားကိုဖွင့်၍ဆုံးမပေးတော်မူတည်းဝါမင်းညာကတော့ကွက်တော့ကိုခံယူပြီးပြန်သွားတဲ့ခါမှာညာကအိမ်မက်တွေမက်ပြီးတော့မနှက်ခင်းမှာဘုရားစကားပြောခြင်းနဲ့နိုးလာတဲ့လူတွေရှိတယ်လို့ကျွန်တော်သတင်းကြားထားတယ် Facebook ပေါ်မှာလည်းတွေ့ရတယ်မင်းညာကအိမ်မက်အားဖြင့်ဘုရားစကားပြောခြင်းခံရတော့သူဘယ်နှယောက်ရှိလဲကျွန်တော်မြင်ချင်းပါတယ် Hallelujah အများကြီးပဲဒီနေ့ညာထပ်ပြီးတော့ပြားတဲ့ယူပါရင်ခံစားရအောင်ပါအာမင်ဘာကြောင့်လဲဘုရားသခင်ကနာဝိညာဉ်ဘုရားဖြစ်တယ်ကျမ်းစာကပြောတယ်ဟေ့တစ်ချိန်မရဘူးဆိုနှစ်ချိန်မွေးမိတ်မွတ်တယ်တဲ့နှစ်ချိန်နားမလည်ဘူးဆိုရင်ကိစ္စမရှိသေးဘူးအိတ်လိုက်ဒီထဲမှာတော့မအိမ်နဲ့အခုမအိမ်နဲ့လူဟာအိယာပေါ်မှာအိတ်တဲ့ချိန်မှာတဲ့ဘုရားသခင်ကဘာပြောချမ်းစာဘာပြောဆိုရင်နားကိုဖွင့်တယ်ပြောကြည့်အောင်ဘာပြောလဲဘုရားသခင်ဒီလူဤနားကိုဖွင့်၍ဆုံးမပေးတော်မူ၏ဝါအိမ်နေတဲ့ချိန်မှာဘုရားကဘာကိုပြောလဲနားကိုဖွင့်တယ်အဲ့ဒါတင့်နားကိုလာပြီးနဖာကြီးကလော်ရယ်လို့ပြောတာမဟုတ်ဘူးကျွန်တော်တို့ကဇာတိလူဆိုတော့ဇာတိလိုပဲလိုက်စင်းစားတယ်နားဆိုတော့ဒီနားကိုပြောတာနေမှာပေါ့အော်မျက်စိဆိုတော့ဒီမျက်စိကိုပြောတာနေမှာပေါ့မဟုတ်ဘူးအခုပြောနေရအားလုံးကဝိညာဉ်နယ်ပယ်ကိုပြောနေတာဘုရားကတင့်ကိုဝိညာဉ်အားဖြင့်ဆက်သွယ်နေတာကျွန်တော်ပြောမှတင့်မှာနားနှစ်ခုပဲရှိတာမဟုတ်ဘူးဟယ်လိုတင့်ဟာလူမဟုတ်ဘူးတင့်ဟာဝိညာဉ်လူဖြစ်တယ်အဲချိုးနေကြည့်နေတယ်ဘာလဲမသိဘူးဘာလဲမသိဘူးတဲ့ဆရာပြောတာဘာလဲမသိဘူးတဲ့ချိုးနေတိတ်မရောက်သေးဘူးရောက်တဲ့လူတွေလည်းရောက်နေပြီတင့်မှာနားနှစ်ဖက်ပဲရှိတာမဟုတ်ဘူးသင်မမျက်စိနှလုံးမဲရှိတာမဟုတ်ဘူးဒီချမ်းစာမှာရေးထားတဲ့နားကိုဖွင့်နေဆိုတော့ဝိညာဉ်နားကိုပြောတာတင်ရဲ့ဝိညာဉ်လူကိုပြောတာဟေးဝိညာဉ်လူမှာနားနှစ်ခုတည်းရှိတယ်လို့ချမ်းစာမှာမရေးထားဘူးတင်ရဲ့ဝိညာဉ်နားဘယ်နှခုရှိလဲကျွန်တော်မသိဘူးအဲ့မဲ့ကျွန်တော်သိတာတစ်ခုရှိတယ်တင်ရဲ့ဝိညာဉ်နားကိုဖျားဖွင့်တယ်ဟာလေလုယာတင်ကိုနားလဲစေတယ်တင်ရဲ့ဝိညာဉ်မျက်စိကိုဖျားဖွင့်တယ်အဲ့ရပေါ်မှာတင်အိတ်နဲ့မျက်လုံးကြီးကမှိတ်ပြီးတော့ပါးစပ်ကလည်းဟပြီးတော့သေရကလည်းကြာကောင်းကြာနေနိုင်တယ်အချင်းတော့တိတ်မကောင်းဘူးဒါပေမဲ့တင်းရဲ့ဝိညာဉ်မျက်စိကိုတော့ဖျားဖွင့်တာဟာလေလုယာဒီနာကဘာမှမကြောက်ဒါပေမဲ့တင်းရဲ့ဝိညာဉ်နာကိုဖျားဖွင့်တာဟာလေလုယာဖျားကဝိညာဉ်နဲ့ကိုထိုက်ရိုက်စကားပြောတယ်တင်းရဲ့ဝိညာဉ်မျက်စိမှမြင်စေတယ်ဟာလေလုယာဝိညာဉ်နဲ့ပဲနဲ့ဆိုင်တဲ့ယာကောင်းကင်ဘုံနဲ့ဆိုင်တဲ့ယာတင်းရဲ့အနာဂတ်နဲ့ဆိုင်တဲ့ယာတင်းရဲ့ဝိညာဉ်ရေးရာနဲ့ဆိုင်တဲ့ယာအာမင်အာမင်ခန္ဓာဆုတောင်းအောင်ဘုရားသခင်ဝိညာဉ်မျက်စိများကိုဖွင့်ပါဝိညာဉ်နာများကိုကြားစေပါကိုရောဆုံးပါပါဟာလေလုယာကိုရောစကားပြောပါကိုရောတန်တန်ပါယေရှုတင်တဲ့ဖဖဖျားဝိညာဉ်တော်ဖျားကိုရောကိုဖိတ်ခေါ်တယ်ဤရဟာကိုရောရဲ့ရဖြစ်တယ်ဒါကိုရောရဲ့လူတွေဖြစ်တယ်ကိုရောစကားပြောပါကိုရောတွန်းတင်ပါကိုရောပြုပြင်ပါကိုရောဖွင့်ပြပါဟာလေလုယာယေရှုနာမအားဖြင့်ဆုတောင်းရင်စကားအနှံပါ၏အာမင်အားလုံးပြန်ထိုင်ရအောင်ဝါ
Di ni malay wujud ni benar saya ni jari gua mian di caya awam. Kau singa balai sura cinta ni doa dengen. Biar jiwa balai cinta ni doa dengen. Karena meniaga cerita dia hari wujud ni benar doa yang suci ni cinta lemba bau doa dengen lemba bau. Dia hari jadi bidua le. Di ni le elu pih meten. Ramai le bapa mama buat ane. Dekho ni ya lawu lawu bawa ini bidua le kama. Di ni gua beroin ni ni cingu tenda bawa bau doa le me. Tengok pihasi iu itu agensi ekonomi itu bawa bau doa lima. Tengah ni ya aman itu yang bawa bau doa lima. Wujud ni apa mah belok belok syaya mula sahaja bawa bau doa lima. Hami. Lecana sesuatu apa jodoh lewe di masih luri ha taman luri mahau. Tapi apa yang jodoh soi luri mahau. Wujud luri je. Luri raga aku tenai cina aku mienya le pengusaha mio apa yang mah doa je ekonomi atu tu be. Terus sari tenai sari terus wede. Tenlah wede, terus sibule, tenlah sibule, terus doa doa le, tenlah doa doa le. Ada aku balu kau le so, lulu kau. Tapi apa yang bermaksud chance gaya bermaksud zati lupa le. Zati lupa bangku senjara le so zati ya aku senjara. Zati so apa le so, aku niat ya kat tengah zati ya tak boleh. Natural war lo kau le. Biar kita jadi spiritual war le ucapan lo kau jenah. Wujud nape le ucapan lo kau jenah. Wujud nape le mah alu alu cene. Wujud nape le cecah cene. Ucapan lo kau le wujud apa biar aku tercium suci cene. Wujud apa biar aku kau kau cene. Wujud nape suit down cene. Dah macam ucapan lo hari mat tercium sore kama zati nape sore. Pasal nape sore atang ucapan de. Dah macam ucapan lo suni lah balas lo aku pun dah dulu we. Jadi wujud mah balas tercium suci ya aku itu pun dah dulu we. Kau kau cene mahabu tercium suci. Wujud apa yang macam saya sedang musician dia awak music di ni dia tu cuan je ni. Jadi apa yang saya pernah jauh ni mah masih be mah kriya mah hobi mah music cuan je ni lugu notes baby lo. Tapi cengko di kain tu kong kong di le mah. Bass marga bass di mah keyboard marga keyboard di le mah. Tu dah tiada lau kong kong tu cene ko. Kau cerun sone tu cene ko tiada lau kong kong licin pin. Tu ko now dia cai ay musician ko di kain lah yang jitu le mah hobi kriya ni mah hobi. Tapi terus music cuan cene, tikhain lah. Elo be, so cuan cene doa tu dia sihir. Terus go tikhain lah, terus go so khain lah, terus go tercene tempe lah. Di sini mama lah, biro terus go so khain lah. Elo go video jaya biro ten lah. Lurai ngap joli me, elo pejalan jauh. Elo kerjaan lu joli me. Tapi terus wujud ni kau kau ni ramu. Pejalan jauh mu bahama nama lehu. Tercene tempe lo terus tercene go sore. Music di dia lo music di dia. Tapi elo pejalan go kau kau ni ramu hobo. Hello, biar lo music mati ya ulo biar ramu bu, tak cint masuk ya ulo biar ramu bu. Nampunya nanti bu biar lah. Wah, nampunya nanti lah. Nampunya nanti cint subu. Nampunya nanti kau gue bu Hallelujah. Nampunya apa sih piyago kau gue bu piyago jangan ulara. Piyago pungman teni jamur teda mahabu. Sunday ya ulo lara mahabu. Nampunya nanti piyago kau gue bu yang jauh lara apa sih? Amin. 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 Jadi biar jauh lari kamera zati ni, biar aku tercium sore lusi deh. Nampunya nak kau kau lusi deh. Kau cakap muka aji jibeh. Biar aku wujud ni berema, biar aku kena cek sana ni deh. Biar aku zati ye tu mian lalu deh, aku lay lalu ni deh. Kau lalu ni jamu lalu deh. Lalu macam mana lama? Teh ni jamu teh deh. Biar aku biar aku Yesus deh ni nalu nane. Bagus biar aku. Atau yang wujud ni kan ni biro lalu deh ni. Atau yang wujud ni kan ni biro biar aku kengo komputer. Biar aku kengo Yesus deh ni. Pihak kita ni betul betul ini nak lawan aku popian ni. Ni pihak kita cenderung guna nampun ni nak cipta cenderung pihak kita Hallelujah. Amin. Jangan cakap bahasa orang so pihak kita ni nampun ni cipta mui. Amin. Pihak kita kau kedua tu mana ni ada? Nampun ni nak. Kalau pihak kita tensi kan loji ni jaga tenye atau yang wujud ni cipta dia jaga loji na. Tuan wujudnya cahaya sedaya jago lojana. Lalu di ni mana orang lu, nukubah dogo, no? I seven X revival babe. Time ni di nukubah dogo orang lu. New creation. Atte pasien je yang sore ayane sabiuang. Hallelujah. Okay, mila ada kenapa jangan songya. Jangan zali dupa me. Jono lu yang ada cemar di depan sih. Lumi tiga. Nampak kalau jangan songya. Lumi tiga.
Amen. Jansanga Babiole so yin cut the indo ya. Cut the indo ya, a tipchare. Pay a chain my lesson, Luha, the crypto, tego, yaudore come. Crypto, tego, blue yaw namely. Crypto night below she namely. Jansa, crypto night shilling, Luha, a tip pupian at the wapid. English Jansa was a new creation, new creature, look call it. A tip low like that, how mob, how mob say the haram hobo. The sea let haram hobo. A con longo, a ya catango, a tipian low like that. Pay a tema is a crypto, tema. Yes, sugar. ဒုတိယအချိန်မမွေးဘူးဆိုရင်ဘုရားသခင်နိုင်ငံတော်ကိုမရောက်ဘူးဒုတိယအချိန်မမွေးဘူးဆိုရင်သေပြီးတဲ့တစ်ဖက်ကမှစိတ်ချမှုမရောက်ဘုရားသခင်စီမရောက်ဘူးတနည်းအားဖြင့်ပြောမယ်ဆိုဒုတိယအချိန်မွေးဖို့လိုတယ်ဒါနဲ့ဒီကောင်းတွေကဘယ်လိုစဉ်းစားဆိုဇာတိနဲ့စဉ်းစားတယ်ဒီကိုခန္ဓာကြီးနဲ့မိခင်ရဲ့ဝမ်းပိုက်တဲ့ကိုဘယ်လိုဝင်ပြီးတော့မွေးမလဲမိခင်ရဲ့ဝမ်းပိုက်တဲ့ကဘယ
ngan do do ma win ya hu nga man kan so de pi lo ba set pyo le so yin zati pakari mwe do ya di zati pakari phi winyin do mwe do ya di winyin phi zati mwe de ya zati phi de ba ko pyo da le tin yan ko khana ko pyo ni da be ka nei la le tin yan mi kin wan bai the ya thwat la da zati phi de lu da ye ko khana ga ne mwe thau lai de zati so de di natural body ne di ma shi ni de na ma tin yan a the ma shi ni de winyin tin the ma shi ni de winyin any winyin ga atit pan pyan le pi lo pan sin bo lo de pyu pyin bo lo de tani a phin pyo mo atit pyan lou pho lo de ba chaung le tin yan winyin ma a phit ne yo no chin pa la de အဲ့တော့ဘုရားသခင်ကမလိုရလဲ။တင်းရဲ့ဝိညာဉ်ကိုအသက်ပြုတ်ပြင်ရတယ်။အဲ့ဒါကိုဘယ်လိုခေါ်လဲဆိုရင်ဝိညာဉ်ကဝိညာဉ်ကိုမွေးတယ်လို့ခေါ်တယ်။ကျမ်းစာကဒီလိုရေးတယ်။ဒီမှာတော့ပေါ်လားမသိဘူး။စဖတ်ရအောင်36နံပါတ်ငယ်6ကိုရေးပေးပါ။ဇာတိပဂတိမွေးသောယာသည်ဇာတိပဂတိဖြစ်ဝိညာဉ်တော်မွေးသောယာသည်ဝိညာဉ်ဖြစ်အာမင်။ကြည့် born of the flesh is flesh born of the spirit is spirit တင်ရဝိညာဉ်ကိုမွေးဖွားပေးတာဘာတူလဲဖခင်သခင်တင်ဝိညာဉ်ဘယ်ကလာလဲတိတ်ဆန်နဲ့မတူဘယ်ကလာလဲဖခင်သခင်ကမှုတ်သွင်းတာဒီနေ့ new creation ဖန်ဆင်းခြင်းကြောင်းကိုပြောတဲ့အခါမှာကဘာဦးကပထမဦးဆုံးဖန်ဆင်းခြင်းကိုကျွန်တော်ပြောပြမယ်။ဘာကြောင့်ကျွန်တော်ကိုယ်ွယ်တဲ့ဖခင်ဖန်ဆင်းတဲ့ဖခင်ဖြစ်တယ်။ဟမ်ဖန်ဆင်းခြင်းအတချို့တွေကအဲ့ဒီအာရန်နဲ့အေဝအေရင်ဥယျာဉ်မှာကဘာဦးကဖန်ဆင်းတဲ့အခုကဘာကြီးမှာကျွန်တော်တို့နေတဲ့အခါမှာဖန်ဆင်းခြင်းဟာဒီလောက်ပဲလို့ထင်ကြတယ်မဟုတ်ဘူး။ဖန်ဆင်းခြင်းဟာနောက်ထပ်အတကြိမ်ဒုတိယအကြိမ်ထပ်ပြီးတော့ဖန်ဆင်းတယ်။အဲ့ဒါကိုဘယ်လိုခေါ်လဲဆိုရင် new creation အသစ်ဖန်ဆင်းခြင်းလို့ခေါ်တယ်။ကျွန်တော်သိတဲ့ဖန်ဆင်းခြင်းကကပ္ပဝုကျမ်းခန်းကြီးအငယ်တက်ကစတယ်။အစာဦးတိုင်းဘုရားသခင်သည်ကောင်းကင်တဲ့မြေကြီးကိုဖန်ဆင်းတော်မူ၏။ဟောဘုရားသခင်ဖန်ဆင်းတယ်။ဟောဒါဖန်ဆင်းခြင်းရှိတယ်။ဒါနဲ့ဘုရားသခင်ကဖန်ဆင်းခြင်းရှိတဲ့အားလုံးကို6ရက်မြောက်သောနေ့မှာလူယောက်ျားလူမိန်းမကိုဖန်ဆင်းပြီးသွားတဲ့အခါမှာဒီဖန်ဆင်းတော်မဲ့အရာအားလုံးကိုသူတို့လက်ထဲကိုထည့်လိုက်တယ်။အုပ်ဆိုးကြပါ။အချင်းတို့အများပြောဆောင်မွေးဖွားကြမွေးဖွားကြပါ။မြေကြီးကိုပြည့်၍နိုင်ကြပါဆိုတဲ့အခါမှာလူသားရဲ့ပေါ်မှာဘာရောက်လာလဲဆိုရင်ဒီလောကဖန်ဆင်းထားတဲ့အရာအားလုံးကိုအုပ်ဆိုးတဲ့အခွင့်အာဏာကြီးကအဲ့ပေါ်မှာတက်ရောက်ကျွန်တော်တို့ပေါ်မှာတက်ရောက်လာတယ်။တို့တော့လေလူသည်အပြစ်နဲ့ရောရှင်းမှုလုပ်တဲ့အခါမှာဘုရားသခင်ကိုပုံကံတဲ့အခါမှာဘုရားကိုညှင်းဆန်တဲ့အခါမှာမူလပိုင်ရှင်ဖြစ်တဲ့ဘုရားခင်မှုတ်သွင်းလိုက်တဲ့ဝိညာဉ်ဟာဒီကိုယ်ခန္ဓာထဲမှာရှိပေမဲ့ဘုရားသခင်ကိုဆန့်ကျင်ပြီးထွက်သွားတဲ့အခါမှာဘုရားသခင်နဲ့ဝေးကွာခြင်းဆိုတဲ့အလေကအပြစ်တရားဆိုတဲ့အရာလူယောဂကိုရောက်လာတယ်။ဒီဖန်ဆင်းခြင်းဒါပရမအုဆုံးဖန်ဆင်းခြင်းလူကိုဘုရားဖန်ဆင်းတယ်မြေမုံကဖန်ဆင်းတယ်ဒီလိုကိုယ်ခန္ဓာမျိုးကိုသူပြင်ဆင်ထားတယ်ဒါပေမဲ့အဲ့ဒီအကျမ်းစာကဘာပြောလဲဆိုရင်ဘုရားသခင်ဟာအသက်ဝိညာဉ်ကိုမှုတ်သွင်းတဲ့အခါမှာလူသည်အသက်ရှင်သောတရားဖြစ်တယ်။ပြောကြည့်ပါဦးလူသည်အသက်ရှင်သောတရားဖြစ်တယ်။ဘယ်အချိန်မှလဲဘုရားသခင်ရဲ့ဝိညာဉ်မှုတ်သွင်းတဲ့အခါကျမှလူသည်အသက်ရှင်သောတရားဖြစ်တယ်။ကြောင့်ဒီမှာရှိတော်သူများကျွန်တော်တို့ရဲ့အထင်းမှာတိတ်ဆန်နဲ့မတူတဲ့ဝိညာဉ်ရှိတယ်။ဒါပေမဲ့အဲ့ဒီဝိညာဉ်ကတင့်ရဲ့ကိုယ်ခန္ဓာကထွက်သွားတဲ့နေ့ကိုသင်သေးခြင်းတရားကိုရင်ဆိုင်ရတဲ့နေ့လို့ခေါ်တယ်။လူတိုင်းထိုရာကိုရင်ဆိုင်ရမယ်။လူတိုင်းထိုရာကိုယဉ်ဆိုင်ရမယ်ဒါပေမဲ့သိရမယ့်အရာတစ်ခုကထိုအထဲမှာရှိသောဝိညာဉ်သည်ပြောင်းမသွားဘူး။ဘာကြောင့်လဲ?ထာဝရဘုရားစီကထွက်လာတဲ့အတွက်ကြောင့်မလို့အဲ့ဒီဝိညာဉ်သည်ထာဝရရှိနေတယ်။ဒါပေမဲ့သိပြီးသွားရင်ဘယ်မှာရှိမှာတော့ထာဝရတော့ရှိတယ်ဘယ်မှာရှိမှာလဲ။ကြည့်လူသားရဲ့အထဲမှာပါလာတဲ့အဖြစ်တရားကြောင့်ထာဝရငရဲကိုသွားရမယ်။ဒါပေမဲ့ထိုဘုရားသခင်ဖန်ဆင်းတဲ့ဝိညာဉ်ကိုဘုရားသခင်ဒီငရဲမှာမဆုံးချုံးစေခြင်းမူ။ဒါကြောင့်မကျွန်တော်တို့ရဲ့ဝိညာဉ်ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာရှိတဲ့အပြစ်တရားကိုဆေးကြောဖို့ယံဘုရားသခင်သည်ယေရှုခရစ်တော်သည်လူစားတိကိုခံပြီးတော့ဒီလောကကိုကြွလာတယ်။
လူရဲ့ကိုယ်ခန္ဓာကိုယူပြီးတော့လောကကိုကြွလာတယ်အဲ့တော့ယေရှုကိုမြင်တဲ့ခါမှာသင်တဲ့ကျွန်တော်လိုပဲကိုယ်ခန္ဓာကိုမြင်ရတယ်ဒါပေမဲ့အထဲမှာဘာသူရှိလဲဖခင်သခင်ရဲ့ဝိညာဉ်ရှိတယ်ယေရှုကကြည့်လိုက်ရင်လူပဲဒါပေမဲ့တာမန်လူမဟုတ်ဘူးဖခင်သားဖြစ်တယ်ဝိညာဉ်လူဖြစ်တယ်ဟဲ့သင်ကိုကြည့်လိုက်တဲ့ခါမှာတာမန်လူလို့ထင်ရတယ်။ဘာကြောင့်လဲသင်ဝတ်စားထားတယ်၊သင်နေထိုင်တယ်၊သင်ပြုံးတယ်၊သင်ဒေါသထွက်မယ်၊သင်စားတောင်းမယ်။သင်ကိုကြည့်တဲ့ခါမှာလူလိုပုံစံမျိုးတွေ့ရတယ်။ဒါပေမဲ့သင်တာမန်လူမဟုတ်ဘူး။သင်ဟာဝိညာဉ်လူဖြစ်တယ်။အာမင်။ဝိညာဉ်လူဖြစ်တယ်။အဲ့တော့ဒီချမ်းစာထဲမှာဝိညာဉ်ကမွေသောသူဟာဝိညာဉ်တော်ဖခင်ကမွေသောသူဟာဝိညာဉ်ဖြစ်တယ်တဲ့။ဇာတိကမွေသောသူဟာဇာတိဖြစ်တယ်။ဆိုတော့ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာရှိတဲ့ဝိညာဉ်ကိုဖခင်သခင်ကအတ္တပြန်ပြန်လဲပြီးတော့ပြုပြင်တယ်။အဲ့ဒါကိုဘယ်လိုခေါ်လဲဆိုရင် born again ဒုတိယအချိန်မွေတယ်လို့ခေါ်တယ်။ဒုတိယအချိန်မွေတယ်လို့ခေါ်တယ်။ကျွန်တော်တို့ကပထမအချိန်မွေပြီးသွားပြီ။အားလုံးပထမအချိန်မွေပြီးသောသူများလက်မြောက်ပါအောင်။ Okay တဝက်လောက်ကပထမအချိန်မွေပြီးသွားပြီ။ကျေးဇူးတင်တယ်။ကျွန်တဲ့လူကချားဂျိုကနေရောက်လာတာဖြစ်ပါတယ်။လက်ခုပ်တပြီးဂျိုဆိုပေးပါအောင်။ကျောသားများကိုလည်းတွေ့ရတဲ့အကြောင်းလို့ခြေစတော်ကိုချီးမွမ်းတယ်။ဝါ။ကျွန်တော်တို့အားလုံးဟာပထမအချိန်မွေးပြီးသွားပြီဟုတ်ပါသလား။ဒါပေမဲ့ယေရှုကဒုတိယအချိန်မမွေးရင်မင်းကောင်းကင်နိုင်ငံတော်မရောက်ဘူးတဲ့။ဆက်ဘာကိုမွေးခိုင်းနေတာလဲ။ဒီကိုခန္ဓာကိုမိခင်ဝမ်းပိုက်နဲ့ပြန်ထည့်လို့မရဘူး။ဒါဆိုရင်ဘာကိုဒုတိယအချိန်မွေးခိုင်းနေတာလဲ။ဘယ်အရာကိုဒုတိယအချိန်မွေးဖို့လိုလဲလို့ပြောနေတာလဲ။ကျွန်တော်တို့ကိုခန္ဓာထဲမှာရှိတဲ့ဝိညာဉ်ဖြစ်တယ်။ဘယ်အချိန်မှာဒုတိယအချိန်မွေးတာလဲ။ထိုယေရှုခရစ်တော်ကိုဟာလေလုယာ။ထိုအသစ်ဖန်ဆင်းနိုင်တဲ့ဖခင်ကိုပြန်ပြောခြင်းနဲ့ထိုအသစ်ဖန်ဆင်းနိုင်သောဖခင်ဖန်ဆင်းရှင်ဖခင်ကိုသင်ရဲ့အတ္တဓာတ်ကိုဖိတ်ခေါ်လိုက်တဲ့အခါမှာထိုဖခင်သည်သင်ရဲ့အတ္တဓာတ်ကိုရောက်လာပြီးတော့သင်ရဲ့အထဲကိုရောက်လာပြီးတော့သင်ရဲ့အထဲမှာရှိနေတဲ့အသက်ရှင်နေတဲ့ဝိညာဉ်ကိုပြန်လည်ပြီးတော့အသစ်ကနေစပြီးတော့ပြန်ဖန်ဆင်းတယ်မြင်အောင်ကြည့်ပါအရင်ဦးရင်ပါကိုခန္ဓာကြီးကလဲလျောင်းနေတယ်မြေကြီးပေါ်မှာအသက်မရှင်သေးဘူးလူလို့မခေါ်သေးဘူးအသက်ရှင်သောတရဝါလို့မခေါ်သေးဘူးပုံစံကတော့လူပုံစံပေါက်နေညရလေးနှစ်ဖက်နဲ့မျက်လုံးလေးနဲ့ဒါနဲ့ဘုရားသခင်ကအသက်ဝိညာဉ်ကိုမှုတ်သွင်းလိုက်တဲ့အခါမှာ brand new brand new ဘယ်သူစီကလာလဲဘုရားသခင်စီကအဲ့ဒါကိုမှုတ်သွင်းလိုက်တဲ့အခါမှာလူဟာတဲ့အသက်ရှင်သောတရဝါဖြစ်လာတယ်အခုတင်ယေရှုခရစ်တော်ကိုခေါ်ဖိတ်လက်ခံလိုက်တဲ့ခါမှာထိုကဘာဦးမှာဖန်ဆင်းသောထိုဖခင်တတိယပြောဆိုဝိညာဉ်တော်ဖခင်သည်သင်ရဲ့အသက်တာတဲ့ကိုတက်ရောက်လာကျွန်တော်ပြောပြမယ်ယေရှုဖခင်လို့ပြောတဲ့ခါမှာထိုယေရှုဖခင်ကဝိညာဉ်တော်ကိုပြောနေတာဖြစ်တယ်ကဲယေရှုဖခင်ကိုယုံကြည်လက်ခံတဲ့ယေရှုဖခင်ကောင်းကင်ဘုံကကြွလာပြီးတော့သင်ရှင်းမှာထင်ရှားပြီးသင်ကိုခန္ဓာနဲ့ဘလုတ်ဆိုဝင်သွားအဲ့လိုလားမဟုတ်ဘူးယေရှုဖျားသည်ကောင်းငင်ပေါ်မှာခမီးတော်ရဲ့လက်ရာဘက်မှာစံစာကဒီလိုပြောတယ်။ဒါဆိုရင်ဒီလောကမှာရှိနေတာဘာလို့လဲ။သန့်ရှင်းသောဝိညာဉ်တော်ဖျား။ထိုဝိညာဉ်တော်ဖျားသည်စံစာထဲမှာဖန်ဆင်းခြင်းမှာရေးထားတယ်။ယင်မျက်နှာပြင်ပေါ်မှာလှုပ်ရှားတယ်။အဲ့ဒီစံပိုက်ပြီးသွားတဲ့ခါမှာဘာတွေဖြစ်လာလဲ။ဖန်ဆင်းခြင်းအကုန်လုံးဖြစ်လာတယ်။ဒါဆိုရင်ဖန်ဆင်းခြင်းအမှုကိစ္စအားလုံးအသစ်ပြန်လည်ပြီးလှုပ်ဆောင်တဲ့အရာအားလုံးကိုလှုပ်တော်သူဟာဘာလို့လဲ။သန့်ရှင်းသောဝိညာဉ်တော်ဖျားဖြစ်တယ်။ကျွန်တော်ဒီချမ်းသာကိုလေ့လာလေရေရှုဖခင်ပြောနေတဲ့အရာခတ်သိမ်းသည်ဝိညာဉ်တော်ဖြစ်တယ်ဆိုတော့ကျွန်တော်သဘောပေါက်လာလိမ့်မယ်။ယေရှုကပြောတယ်ယင်ငတ်တော်သူရှင်ငါစီကိုလာပါ။ယင်ငတ်ခြင်းနဲ့အစင်မပြတ်ကင်းလို့ရလိမ့်မယ်။ထိုသူရဲ့အသက်တာဟာအသက်မြင့်ရစီးထွက်ရနော်။အရင်မြင့်ဖြစ်လိမ့်မယ်။အသက်ဆန်းရစီးထွက်ရဆန်းရရင်းဖြစ်လိမ့်မယ်။အဲ့လိုပြောတဲ့ခါမှာတဲ့ယုံကြည်သူတွေခံရမဲ့ဝိညာဉ်တော်ကိုပြောတာတဲ့။ဟယ်လို။အသက်ရည်ဆိုတာပါကိုပြောတာလေ။ဝိညာဉ်တော်နောက်ကဘတော်စာဘာကိုပြောရလဲဝိညာဉ်တော်ယေရှုကဒီလိုပြောတယ်ငါပြောသောစကားသည်ဝိညာဉ်ဖြစ်တယ်အာယေရှုကဒီလိုပြောတော့ငါပြောသောစကားသည်ဝိညာဉ်ဖြစ်တယ်ဒီတော့ယေရှုနဲ့ပတ်သက်သမျှအားလုံးဝိညာဉ်တော်ဖြစ်တယ်ကြောင့်ယေရှုကိုခေါ်ဖိတ်လက်ခံတဲ့ခါမှာသင်ရဲ့အသက်တာတွေကိုရောက်လာတာတန်ရှင်သောဝိညာဉ်တော်ဖြစ်တယ်တန်ရှင်သောဝိညာဉ်တော်ကဘာလုပ်လဲသင်ရဲ့အထက်မှာရှိတဲ့ထိုဝိညာဉ်ကိုအပြစ်နဲ့ကင်းစင်သောဝိညာဉ်ဖြစ်တဲ့ဝိညာဉ်ဖြစ်အောင်အသက်ပြန်လဲလှုပ်ဆောင်တယ်အဲ့ဒါကိုဘာလို့ခေါ်လဲဆိုရင်ဒုတိယအချိန်မွေးတယ်လို့ခေါ်တယ်တနည်းအားဖြင့်ပြောမယ်ဆိုရင်အသစ်ပြန်လဲဖန်ဆင်းတယ်လို့ခေါ်တယ်ကဲအဒီကျစားမနေ့ကပြောခဲ့ပြီကျွန်တော်ဆက်ပြီးတော့သွားရအောင်ဆိုတော့okay အချို့တော့ echo နေမလဲဦးဖြစ်နေတယ်အဆင်ပြေလားတော့မသိဘူး okay let's go ကဲအဲ့တော့ကျွန်တော်တို့ဖန်ဆင်းခြင်းနဲ့ပတ်သက်တဲ့အရာလေးကိုကြည့်အောင်အားလုံးအဆင်ပြေပါသလားအားလုံးအဆင်ပြေပါသလားအဲ့တော့ဒီနေ့ဖန်ဆင်းခြင်းအကြောင်းကိုပြောနေတဲ့အကြောင်းမလို့ထိုဖန်ဆင်းခြင်းနဲ့ပတ်သက်တဲ့ကျမ်းစာတွေကိုလေ့လာရအောင်အဲ့တော့တကောခန်းကြီး15အငယ်45ကနေ49ကိုဖတ်ရအောင်တကောခန်းကြီး15အငယ်45ကနေ49
ကဲလို့နော်ကိုပိနာမှာရတောင်တွေပါရှင်စောက်တွေပါရှင်လည်းရခက်ပြီးသွားကြတာပေါ့နော်ကျွန်တော်အားလုံးကျွန်တော်အားလုံးဒီလေထုထဲမှာဒီလေထုထဲမှာရှေ့ကိုချစ်တဲ့ရအောင် Come on come on အာမင်ကိုခဏကတော့နည်းနည်းပူကောင်းပူနေတော့အထဲမှာရှိတဲ့ဝိညာဉ်ကအရန်ပို့ပြီးတော့ပူနေဦးမယ်တောက်လောင်နေ Hallelujah တကောခန်းကြီး55ငယ်55နေ40ကိုဖတ်ချင်ကျမ်းစာလာဒီကရှေးဦးစွာသောလူအာရန်သည်အသက်ရှင်သောတတဝါဖြစ်၏ဟုလာသည်ယခုတွင်နောက်ဆုံးဖြစ်သောအာရန်မူကားအသက်ရှင်စေတတ်သောဝိညာဉ်ဖြစ်ဝါချမ်းသာလာသည်ကရှေးဦးစွာသောလူအာရန်ဘသူကိုပြောနေရလဲကဘာဦးချမ်းထဲမှာပါတဲ့အာရန်ကိုပြောနေရကဲအခုချမ်းသာကဒီလိုရေးတယ်ယခုတွင်နောက်ဆုံးဖြစ်သောအာရန်အာဒါဆိုရင်အာရန်နှစ်ယောက်ရှိပြီအာရန်နှစ်ယောက်ရှိနေပြီအတိတ်ဘယ်ကဘာကိုပြောနေလဲဘုရားရှင်နောက်တစ်ချိန်ဖန်ဆင်းတဲ့အရာကိုပြောနေတာအဲ့တော့အခုပထမအာရန်ဆိုတဲ့အရာရှိတယ်အဲ့ဒီအာရန်ကတော့လေ living creature အသက်ရှင်တဲ့တတဝါဖြစ်တယ်ဒါပေမဲ့နောက်ဆုံးဖြစ်တဲ့အာရန်နောက်တစ်ယောက်အာရန်နောက်တစ်ယောက်ကတော့အသက်ရှင်စေတတ်သောဝိညာဉ်ဖြစ်တယ်တရားပြောဆို life giving holy spirit hallelujah အသက်ကိုပေးသောဝိညာဉ်ဖြစ်တယ်အသက်ကိုအသက်ပြန်လဲပြီးတော့ဖန်ဆင်းသောဝိညာဉ်ဖြစ်တယ်။အရာခတ်သိမ်းကိုအသက်ပြန်လဲဖန်ဆင်းသောဝိညာဉ်တော်ဖြစ်တယ်။ယေရှုကိုတည်ခြင်းကနေရှင်ပြန်ထမြောက်စေတဲ့ဝိညာဉ်ဖြစ်တယ်။နာမချမ်းသောသူများကိုချမ်းမာခြင်းပေးတဲ့ဝိညာဉ်တော်ဖြစ်တယ်။ Hello ။တည်ခြင်းကနေရှင်ပြန်ထမြောက်စေတဲ့ဝိညာဉ်ဖြစ်တယ်။အရာခတ်သိမ်းကိုတဆွမ်းနိုင်တဲ့ဝိညာဉ်ဖြစ်တယ်။အဲ့ဒါကဘာတူလဲဆိုရင်ねနောက်ဆုံးအာရန်ဖြစ်တယ်။ဒီနေ့အပြင်ပြောမယ်ဆိုဒီချမ်းစာဘာဟိုပြောနေလဲဆိုရင်နောက်ဆုံးအာရန်ဆိုတာယေရှုကိုပြောနေတာ။ယေရှုကိုပြောနေတာကဲကျွန်တော်ဆက်ဖတ်မယ်တက္ကော55:46ဝိညာဏကိုသည်ရှေးဥစွာဖြစ်သည်မဟုတ်ဇာတိပဂတိကိုသည်ရှေးဥစွာဖြစ်နောက်မှဝိညာဏကိုခန္ဓာဖြစ်အေးဝိညာဏကိုခန္ဓာဆိုတာပါလေဝိညာဉ်နေတဲ့ခန္ဓာကိုဝိညာဏကိုခန္ဓာလို့ခေါ်တယ်ဝိညာဉ်အတွက်ပြင်ထားတဲ့ခန္ဓာအသစ်ကိုဝိညာဏကိုခန္ဓာလို့ခေါ်တယ်အခုဒီကိုခန္ဓာကတော့ဇာတိကိုခန္ဓာလို့ခေါ်တယ်မြေကြီးလို့ခေါ်ပြောကြပါဦးမြေကြီးနောက်တစ်ခုရှိတယ်မြေအိုးပြောကြပါဦးမြေအိုးဒါဆိုမြေအိုးထဲမှာဘာကိုထည့်ထားလဲဆိုရင်ဘုရားသခင်သူ့ရဲ့ဝိညာဉ်ကိုထည့်ထားတာ။ဒါမဲ့အဲ့ဒီဝိညာဉ်ထည့်ထားတဲ့မြေအိုးကလောကမှာမြေကြီးကိုပြန်သွားမှာတည်ရင်လန်းဆုံးသွားမှာအဲ့တော့အဲ့ဒီအထဲမှာရှိတဲ့ဝိညာဉ်ကိုနောက်ထပ်တနေရာကိုပြောင်းဖို့လိုတယ်။အဲ့ဒီနေရာကိုဘယ်လိုခေါ်လဲဆိုဝိညာဏကိုခန္ဓာလို့ခေါ်တယ်။ Hello ဝိညာဏကိုခန္ဓာလို့ခေါ်တယ်။တနေ့ကျရင်သင်နဲ့ကျွန်တော်ရဲ့အထဲမှာရှိတဲ့ဝိညာဉ်တွေဘုရားသခင်ပြင်ဆင်ထားသောဝိညာဏကိုခန္ဓာဆိုတာရှိတယ်။ဟယ်လိုဝိညာဉ်လူများသင်အဲ့ဒါကိုသဘောပေါက်အောင်သိမှမကြောက်တော့ဘူးတိုးချင်တာကတိုးချင်တာကသိမှမကြောက်ဘူးဆိုတော့ငါသိမယ်ကွာလို့ပြောနေတာမဟုတ်ဘူးသိချင်းတရားကိုယဉ်ဆိုင်နိုင်သွားပြီဘာကြောင့်လဲကိုခန္ဓာပြောင်းယုံမဲ့ဆိုသင်သဘောပေါက်တယ်ဟေးတချို့တွေကသာဝရအသက်ကိုသိမှရမယ်လို့ထင်တဲ့လူတွေရှိတယ်မဟုတ်ဘူးသာဝရအသက်ယေရှုကိုယုံကြည်လက်ခံတဲ့အခါမှာရပြီးသွားပြီသိတဲ့အခါမှာဘာဖြစ်တာလဲကိုခန္ဓာပြောင်းတာဘယ်ကိုခန္ဓာကိုပြောင်းတာလဲဇာတိကိုခန္ဓာကနေဝိညာဏကိုခန္ဓာကိုပြောင်းတော့ဒီနေရာမှာဘာကြီးလဲဆိုတော့ဝိညာဏကိုခန္ဓာကရှေးဦးဆိုတာဖြစ်တာမဟုတ်ဘူးဒီဇာတိကအရင်ဆုံးဖြစ်တာဒါပေမဲ့တို့ရဲ့အထက်မှာရှိတဲ့ဝိညာဉ်ကဘယ်ကိုပြောင်းမလဲအေးဝိညာဏကိုခန္ဓာလေးကိုပြောင်းမယ်ကဲဆက်ဖတ်ခြင်းနဲ့ရှေးဦးဆိုတော့လူဘသူ့ကိုပြောင်းတယ်ရှေးဦးဆိုတော့လူအာရန်ကိုပြောနေတာမြေကြီးကဖြစ်တော့ကြောင်းအေးအာရန်ရဲ့အာရန်ရဲ့နော်အဆက်လေးတွေဒီမှာပါလာတယ်ဒီကိုခန္ဓာမှာပါလာတယ်ကဲဆက်ဖတ်မယ်ဒုတိယလူမူကပြောပါဦးဒုတိယလူဒုတိယလူကဘသူ့ကိုပြောရလဲယေရှုကိုပြောနေတာဒုတိယလူမူကကောင်းကင်ဘုံကဖြစ်တော်မူသောအခင်ပေဒီဟာလေလုယာကဲဆက်ဖတ်မယ်မြေသားတို့သည်ထိုမြေသားကဲ့သို့ဖြစ်ကြ၏ကောင်းကင်သားတို့သည်ဒီထဲမှာမြေသားတွေလားကောင်းကင်သားတွေလားကောင်းကင်သားတွေဆိုဘသူနဲ့တူမှာလဲကောင်းကင်သားနဲ့တူမှာကောင်းကင်သားဘသူလဲယေရှုအာလုစဒီရှေ့မှာရှိတဲ့လူတချို့သဘောပေါက်တယ်အလဲမှာတချို့သဘောပေါက်တယ်တချို့တွေသဘောမပေါက်သေးဘူးတချို့တွေအဲကွန်ကိုစဉ်းစားနေကြတယ်ကျွန်တော်လည်းစဉ်းစားနေတယ်ကောင်းကင်သားတွေဒီမှာထိုင်နေတယ်မြေအိုးထဲမှာထိုင်နေတယ်အဲ့တော့ပူမန်းသိတယ်ပူမန်းသိတယ်အဲကွန်နေမလာဘူးဘိုင်လဲစားတယ်လို့ဖြစ်တယ်ကောင်းတာတခုကပါလဲဆိုဘသူမှမအိမ်ငိုက်တော့เอกอนเลเอ็นเนเนเอ็ดชินดโลဖြစ်နေအောင်အခုဘယ်သူမှမမေ့တော့အားလုံးကမီးတွေတောက်နေကြပြီ hallelujah အားလုံးကတောက်လောင်နေကြပြီကျွန်တော်ပြောပြချင်တယ်တင်းရဲ့အထဲမှာရှိတဲ့ဝိညာဉ်ကအင်မတန်မှထူးခြားတယ်
So so jono phat khae yo ba wuthu de ma tin ait de chain ma de phaya thakin ya tin ye na ko phwin pi do de sou ma me de ha jono thin na ga di na lo thin na a lo na phwin ne so di na ko belo phwin le bo a sa de phwin pi da au sa o ba ko byo da le mo bu win yin na ko byo ni da tin ya win yin bai san yan ko byo jono byo me tin ma aku le shi myet long na long shi de win yin na na khu shi de za di ye na na khu shi da ba me win yin de ma na na khu bae ma ho spiritual being လို့ခေါ်တယ်ပြောကြည့်မှာ spiritual being ပြောကြည့်မှာဝိညာဉ်တို့ဘာကြောင့်ဝိညာဉ်ကိုပြောလဲသင်တဲ့ကျွန်တော်ဟာဝိညာဉ်လူဖြစ်နေလို့ကိုယ်ကနားလဲပေါ်လို့တယ်တော့ဘုရားသခင်ကဖန်ဆင်းတဲ့အခါမှာနှစ်ခုရှိတယ်ဝိညာဉ်မပါတဲ့အရာတွေနဲ့ဝိညာဉ်ဆိုတဲ့နေပဲဒီနှစ်ခုရှိတယ်ဝိညာဉ်နေပဲဆိုပါလေကောင်းကင်တမန်တွေကိုပြောတာအာမင် ကောင်းကင်တမန်တွေကနံဝိညာဉ်ဖြစ်တယ်ဟုတ်ပါသလားဟမ်လူသားကတော့ထူးခြားတယ်နံဝိညာဉ်ချင်းအထူတူပဲဒါပေမဲ့ငါတို့နဲ့ပုံစံတူတဲ့နံဝိညာဉ်ဘုရားသခင်နဲ့တူတဲ့နံဝိညာဉ်ဟယ်လိုဟယ်လိုဒါဆိုရင်ဘုရားသခင်နဲ့တူတဲ့နံဝိညာဉ်ဆိုရင်ကောင်းကင်တမန်တွေထပ်ပို့ပြီးထူးခြားလားကောင်းကင်တမန်တွေထပ်ပို့နေမလား ကဲဒါဆိုရင်ကောင်းကင်တမန်တွေဆိုရဲဝိညာဉ်ကိုလေ့လာရအောင်ကောင်းကင်တမန်တွေကိုကျမ်းစာကဘယ်လိုပေါ်ပြထားလဲရေစကြလခန်းကြီး၈ငယ်၁ကနေ၃မှာရေစကြလခန်းကြီး၈ငယ်၁ကနေ၃ဖတ်ရအောင်တိခရစ်၆ခုစတမလာ၅ရက်နေ့၅သည်ကိုအိမ်၌ထံ၍အရှင်ထာဝရဘုရား၏လက်တော်သည်ငါ့အပေါ်သို့တည်ရောက်၏ထိုအခါငါကြည့်ရှု၍ Me young kedo do pong than the tin shy car than muddy out by night. Hush me la shwe yong. Toned out kedo lagong tin shy. Hush me la shwe yong. The Bamamathi in a case I'm shoe. Toned out it. Pyomazo shishin limamiao. Me young or two yard. Shwe young or two yard. Tu pago mianale. Winning a berry with yaw dora. Bear chama yaw dorale. Ain't my tiny red chama. Hello. တဲ့အဲ့ဒီတဲ့အချိန်မှာလေဖခင်ကတင်းရဲ့ဝိညာဉ်နာကိုဖွင့်နေတဲ့ဆုံးမတယ်တဲ့တင်းညာကအဲ့တဲ့အချိန်မှာအိမ်မဲ့ယူပါရုံအားဖြင့်တင်းမြင်ရတယ်ဖခင်ကတင်းရဲ့ဝိညာဉ်နာကိုဖွင့်နေမြင်ဝိညာဉ်မျက်စိကိုဖွင့်နေဒါပေမဲ့တင်းအိမ်ပေါ်အဲ့ရပေါ်မှာအိမ်နာမျက်လုံးကြီးကမှိတ်လို့ဇာတိရဲ့မျက်စိကိုပြောနေအောင်မို့ဇာတိရဲ့နာကိုပြောတော့မို့ဝိညာဉ်နယ်ပယ်တွေကတင်းရဲ့
ye yupan ne ma be ko yauk daw le phaya win yin myesik ko phwin lai de win yin na ko phwin lai de kha ma mi yang ke poun tan ko twei ya le shwe yang swe poun tan ko twei ya le ka yin se chila khan ji tit ngai tit ka ni ko phat ya aw a ri ma kaung kin taman ni ko tu twei ya bi tik gre 30 pye ye kho ni min chin nan cha pisama ne sroda la 5 ya ni nai nga di taing twa daw tu ro rin khe ba myet na ma be niya ma shi ni da le khe ba myet na ma ba thu ri ne le Pansy can ya do to rename to. Bama tiny ale. Nipina ma tiny da. Sapa ya. Piyaki. Ah. Hallelujah. Eh, the dinya ma tiny. Everything when you never go yawn it. Tada. Piade you buy on yard. Eight men you buy on yard. Suraga. Say swell and no medal in Mahobo. Say swell and no medal. Harishide. Paisararo. Some people can now jararo. Hello. Lady Yanta Piro Yan Eda Kanin Dore go Yau Dora Mamma got the very Pouchata Matila Nanga Yoraba. So I will be on go hang out, winning Nepe Gobiona, winning up here, low sound Jim Gobiona, Sapayao Mogong and Puya Piazki, Pari, you buy no me, I tore a car. Kaladebi Kabamia Nama Tarapia Nogaba Dodi Jebrohe Buzida Yisela Mishido Nasido Jao Tarapia Letodi Naboma Teleshi Sapame Nachishu Pienswado Le Chiswado Mode Tolendo Misadi Nyamia Nama Polai Misa Tega Hashalea Shuyang Tolei To Misa Tema Tadawa Lebarodi Tishajai Told the Wadoi, a sinner, Humuga, Lu Ipon Rango Sangue,
မျက်နှာ၄ခုစီအတောင်၄ခုစီရှိကြ၏ခြေထောက်သည်ဖြောင့်သောခြေထောက်ဖြစ်ခြေဖွားသည်နွားတငယ်ခြေဖွားကဲ့သို့ဖြစ်ဥသစ်သောကျွေးဝါကဲ့သို့တောက်လေ၏ကိုယ်၄မျက်နှာအတောင်အောင်၌လူလက်ရှိထို၄ပါးတို့သည်မျက်နှာတို့နှင့်၎င်းအတောင်တို့နှင့်၎င်းပြည့်စုံကြ၏အတောင်ချင်းတစ်ခုတင်တစ်ခုဆက်လျက်ရှိထိုသတ္တဝါတို့သွားသောအခါတပါးမျှမလဲဘဲတက်တက်ဤစေလာဘာကိုတွေ့ရလဲ။ကောင်းငင်တမန်တွေကိုတွေ့တာ။ဝိညာဉ်မျက်စိကိုဖျားဖွင့်ပေးလိုက်တယ်။ဘယ်အချိန်မှလဲ။ခေပါမျက်နှာမှာ။အခုလိုမျိုးပဲတငယ်ချင်းတွေနဲ့ထိုင်နေတာ။ဖန်သွားခံရတဲ့သူတွေနဲ့အတူထိုင်နေတာ။သူလည်းဖန်သွားခံရတဲ့လူတွေနဲ့အတူ။ခေပါမျက်နှာမှာဒါပေမဲ့ဝိညာဉ်နယ်ပယ်ထဲမှာရောက်သွားတယ်။သူဘာကိုမြင်ရလဲ။ဖျားသခင်ဖန်ဆင်းသောဝိညာဉ်နယ်ပယ်ကကောင်းငင်တမန်တွေကိုမြင်ရတယ်။ကောင်းငင်တမန်သတ္တဝါ၄ပါးနဲ့အဲ့သတ္တဝါ၄ပါးဟာတဲ့မျက်နှာတယောက်တဦးစီမှာမျက်နှာလေးခုစီရှိတယ်ဟယ်လိုဒီအလူအနောက်ကိုကြည့်ပါအောင်ဆိုရင်သင်ဘယ်လိုကြည့်မလဲလက်ကြည့်မယ်ကျွန်တော်ကိုဟိုဘက်ကနေပြီးတော့ပစ္စည်းတစ်ခုပေးဆိုရင်ကျွန်တော်ဘယ်လိုယူမလဲလက်မဒီချမ်းစာထဲမှာဘာရေးထားလဲဆိုတော့ကောင်းကင်တမန်တွေကတဘာမှမလဲဘဲနဲ့သွားတယ်ဒေဗေယဘာလဲဆိုသူတို့က၄ဘက်၄တန်လုံးမှာမျက်နှာရှိတယ်အတောင်တွေရှိတယ်လက်တွေရှိတယ်ခြေတွေရှိတယ်အဲ့တော့သူကဟိုဘက်ကပစ္စည်းပေးတယ်ဆိုတော့ဒီလိုမျိုးပဲသွားယူတယ်ဟိုဘက်ကပေးတယ်ဆိုဒီလိုမျိုးပဲသွားယူတယ်လှည့်စရာမလိုဘူးတဲ့အနောက်ကပေးတယ်ဆိုရင်ဒီလိုမျိုးပဲသွားယူတယ်ကျွန်တော်တို့ကပဲလှည့်ရဘာလို့တဖက်တည်းဖြစ်နေလို့ကြည့်ဘုရားသခင်ဖန်ဆင်းထားတဲ့နာဝင်းရှင်တင်းသာဒီညဘက် revival service ကနေပြန်သွားပြီးတော့အိမ်မှာလဲမိကပြက်ညာပဲအိမ်သားကလည်းသွားခြင်းခြံထဲမှာနည်းနည်းလေးလှမ်းတယ်ဒါပေမဲ့သင်ပါပဲဖြစ်ဖြစ်အတင်းပြီးတော့ငါဒီနေ့ revival service ကလာတာငါဝိညာဉ်လူ hallelujah ဆိုပြီးခြေလှမ်းလှမ်းပြီးအပြင်ထွက်လိုက်တယ်တင်းတွေးလိုက်ရတာကမျက်နှာလေးပဲနဲ့မိရလည်းတောင့်နေတယ်အိုးအတောင်တွေကလည်းတစ်ခါလည်းဖြန့်ချက်ပြီးတော့တက်တဲ့ကြီးဟိုဘက်သွားလိုက်ဒီဘက်သွားလိုက်ဟာတေးကြတယ်တေးကြတယ်အိမ်သားသွားစရာမလိုတော့ဘူးအဲ့ရှိတဲ့နေရာမှာပဲအိမ်သားပြီးသွားပြီးသွားပြီးသင်ပြန်ပြေးပြီကျွန်တော်ပြောမယ်အဲ့ဒါဖယားသခင်နဲ့ပုံသဏ္ဍာန်တူတဲ့ဝိညာဉ်မဟုတ်သေးဘူးဖယားဖန်ဆင်းတဲ့ကောင်းကင်တမန်ပဲရှိသေးတယ်ဘာကိုပြောနေတာလဲသင်ထဲမှာရှိတဲ့နံဝိညာဉ်ကဘလောက်တောင်တကိုးကြည့်လဲဘလောက်တောင်ကြောက်စရာကောင်းလဲဆိုတာကိုပြောနေတာဟေးသင်မန်ရှင်းမှာမတ်တက်ရပြီးကြည့်တယ်သင်ကမန်ထဲမှာကြည့်ပြီးအမလေးငါရုပ်ဆိုးလိုက်တာဘာမှအာမငယ်နဲ့သင်ထဲမှာရှိတဲ့နံဝိညာဉ်ပိုရုပ်ဆိုးတယ်အမေကိုကိုချိုးတဲ့ထင်နေတာဟေးကျွန်တော်ပြောပြမယ်တင့်ကိုသာတင့်ရအထဲမှာရှိတဲ့ဝိညာဉ်ကိုသာကျွန်တော်ဆွဲထုတ်လို့ရမယ်ဆိုရင်တင့်ကလည်းနားလေနိုင်တဲ့ဉာဏ်အစွမ်းရှိနေအောင်မယ်ဆိုရင်တင့်ရဝိညာဉ်ကိုဆွဲထုတ်ပြီးတော့တင့်ရအရှိမှာချမယ်ဆိုရင်ပထမဦးဆုံးထွက်ပြေးမဲ့လူကတင့်ပဲဖြစ်တယ်အဲ့ကြတော့မှအော်ငါတော်တော်ချောတာပဲဆိုတော့သဘောပေါက်သွားပြီတော့ကျွန်တော်အားပေးချင်တယ်ဒီနေ့ဒီညဒီမှာရှိတဲ့လူတွေအားလုံးမန်ရှိမှာကြည့်တဲ့အခါမှာဘလောက်ယုံဆိုးဆိုးစိတ်မပြတ်ပါနဲ့။ဘာကြောင့်ဆိုတော့တင်ရအထက်မှာရှိတဲ့နံဝိညာဉ်ကအဲ့ဒါအထက်ပေါ်ယုံဆိုးတယ်။အမေချို့ကမယုံကြဘူး။ဒုက္ခ။ကျန်စာဖတ်မှဖြစ်တော့။ဓာရိခန်းကြီးတဲ့ငယ်စနစ်ကနေ18ဓာရိခန်းကြီးတဲ့စနစ်ကနေ18ထို့သောငါနှင့်စကားပြော၍အတန်မြည်သောသူကိုမြင်ခြင်းကငါသည်လက်ချလျင်ရွှေမိကွက်ခုနှစ်လုံးကို၎င်းထိုမိကွက်ခုနှစ်လုံးအလယ်၌လူသားတော်နှင့်တူသောသူတူကို၎င်းမြင်၏ဘုသူ့ကိုမြင်တာလဲဘုသူ့ကိုပြောနေတာလဲယေရှုကိုပြောနေတာဘုသူ့ကမြင်တာလဲယောဟန်တမန်တော်ယောဟန်တမန်တော်ယောဟန်ဘယ်လိုလူမျိုးလဲယေရှုရဲ့ရင်ဝင်တော်ထဲမှာလဲလျောင်းနေယေရှုနဲ့အရင်ဤဆုံးသောသူယေရှုကိုအတိဆုံးသူယေရှုကိုအမှတ်မိဆုံးသူယေရှုကိုအယမ်းချက်တဲ့သူတွေယေရှုကလည်းအယမ်းချက်ရတဲ့သူတွေအမှန်ကျမ်းစာတွေမှာအဲ့လိုပဲရေးထားတယ်အဲ့ကျမ်းစာကိုဘယ်သူရေးလဲဆိုကြည့်ရတော့သူကိုယ်တိုင်ပဲယောဟန်ထဲမှာယေရှုအချက်အဆုံးတပည့်တဲ့သူကိုယ်သူပြောထားတာကြည့်တော့သူဘယ်လောက်ထိယဉ်နေလဲတပည့်တော်12ပါးရှိတယ်သူကအရင်ဒီဆုံးဟေးငါအရင်ဒီဆုံးငါယေရှုကိုအတိဆုံးယေရှုရဲ့ရင်ခွေထဲမှာလဲလျောင်းနေသူယေရှုအချစ်ဆုံးတော်သူအဲဘာမှလာမပြောနဲ့ဂျန်နဲ့ဆက်တယောက်ငါကိုယေရှုအချစ်ဆုံးငါလည်းယေရှုကိုအချစ်ဆုံးယေရှုကိုအဲ့လောက်ထိကျွမ်းကျင်နေသူယဉ်နီးတဲ့သူဒီနေရာမှာသူယေရှုကိုစမြင်ပြီဘလို့ပုံစံနဲ့မြင်တာလဲ
ဝိညာဉ်အနေနဲ့မြင်တာဟယ်လိုအရင်တော့ကသူလင်းလောင်းခဲ့တဲ့ဇာတိကိုခန္ဓာနဲ့ယေရှုမဟုတ်တော့ဘူးယေရှုရဲ့မူလအစစ်မှန်ဘုန်းတော်ကိုမြင်ရတာကျမ်းစာဖတ်မယ်ဘယ်လိုပုံစံနဲ့မြင်ရတာလဲထိုးသူသည်ခြေတို့တိုင်အောင်ဝတ်ချုံလျက်ရင်တော်၌ကပန်းကိုစီလျက်ဖြစ်ခေါင်းတော်နှင့်စပင်တော်သည်ဖြူသောသုံးမွေးကဲ့သို့၎င်းမိုးပွင့်ကဲ့သို့၎င်းဖြူ၏မျက်စိတော်သည်မီးရှံကဲ့သို့ဖြစ်ခြေတော်သည်လည်းမီး၌ချွတ်ပြီးသောကျင်းဝါစနစ်တူ၏အသံတော်သည်လည်းသမုတ်တရားတန်ကဲ့သို့ဖြစ်လက်ရလက်တော်သည်လည်းခြေခုနှလုံးကိုကန်၏ကတွင်းတော်တွေကလည်းထက်သောတန်လျက်ထွက်၏မျက်နာတော်အရှိန်တကိုးနှင့်ထွန်းတောက်သောနေကဲ့သို့ဖြစ်ထိုသူကိုမြင်သောအခါသေမတက်ဖြစ်၍ခြေတော်ရင်း၌လဲလျက်နေ၏ထိုသူသည်လက်ရာလက်တော်ကိုငါပေါ်သို့တင်လျက်ကြောက်ရွံ့ခြင်းမရှိနှင့်ငါသည်ဦးဆုံးသောသူနောက်ဆုံးသောသူဖြစ်၏အသက်ရှင်သောသူလည်းဖြစ်၏ငါသည်အရှင်သေးသည်ဖြစ်၍ကဘာဆက်ဆက်အသက်နှင့်ပြည့်စုံ၍မရဏနှင့်မရဏနိုင်ငံကိုလည်းဘုသူ့ကိုပြောနေရလဲယေရှုကိုပြောနေတာတင်းနဲ့ကျွန်တော်ဟာဘုရားသခင်နဲ့ပုံတရံတူညီစွာဖန်ဆင်းခံရသောနံဝိညာဉ်တွေဖြစ်တယ်။ဒါပေမဲ့အခုဘယ်ထဲမှာထည့်ထားရလဲ။မြေအိုးထဲမှာ။အတီမြေအိုးကတစ်သလုံးသွားမှာလား။သာမရမသွားဘူး။ဘယ်မှာလမ်းဆုံးမလဲ။မြေကြီးမှာလမ်းဆုံးမယ်။သေခြင်းမှာလမ်းဆုံးမယ်။ဒါပေမဲ့အထဲမှာရှိတဲ့ဘုရားသခင်ပြင်ဆင်ထားတဲ့ဒုတိယအချိန်မွေးခြင်းဖြင့်ဖန်ဆင်းထားသောထိုဝိညာဉ်ကတော့ဘယ်ကိုရောက်မလဲ။ဝိညာဏကိုခန္ဓာတွေကိုရောက်မယ်။ဝိညာဏကိုခန္ဓာဆိုဘယ်လိုမျိုးလဲယေရှုကိုပဲကြည့်ယေရှုတေခြင်းကရှင်မြတ်ထမြောက်ပြီးတဲ့နောက်ပိုင်းမှာရက်40လုံးသူ့တပည့်တော်နဲ့အတူနေတယ်ယေရှုခရစ်တော်ပွဲတော်ယူတယ်ယေရှုခရစ်တော်တပည့်တော်တွေငားကင်ပြီးတော့စားတယ်အထိပ္ပယ်ကဘာလဲလူပုံစံမျိုးပဲတပည့်တော်တွေကလူပုံစံမျိုးပဲမြင်ရတယ်ယေရှုကသူ့ရဲ့လက်ကိုပြတယ်ဒဏ်ရာကိုတွေ့ရတယ်ခြေတော်ရာကိုပြတယ်ဒဏ်ရာကိုတွေ့ရတယ်ဟေးလူရဲ့ကိုခန္ဓာမျိုးပဲဒါပေမဲ့အဲ့ဒီကိုခန္ဓာကပုတ်ပြက်ပျက်စီးတတ်တဲ့မြင်မဟုတ်တော့ဘူးဝိညာဏကိုခန္ဓာဖြစ်သွားပြီထာဝရတည်တဲ့ခန္ဓာဖြစ်သွားပြီ။ဒါပေမဲ့အဲ့ဒီကိုယ်ခန္ဓာထဲမှာဘယ်သူရှိနေလဲ။မူလအစစ်မှန်ဖြစ်တဲ့ဝိညာဉ်ရှိနေတယ်။ကြည့်သင်အထက်မှာရှိတဲ့ဝိညာဉ်ဘယ်လောက်ထိတကောကြည့်တယ်။အဲ့တော့အမောင်ထဲမှာသင်ကကြောက်ပြီးတော့တရေများချုံမလားဆိုပြီးတော့အိမ်သာကိုသွားတဲ့အချိန်မှာအဲ့သင်ကြောက်တဲ့တရေတွေကလည်းသင်ကိုကြည့်ပြီးတော့ကြောက်နေကြတယ်။ဟယ်လို။အတိတ်ကပါဆိုအမောင်ထဲမှာသူကြောက်ကိုကြောက်။ကိုလည်းသူ့ကိုကြောက်တယ်သူကလည်းကိုကြောက်တယ်ဒီကျွန်တော်ယုံကြည်သူတွေဘာကိုနားမလဲဘူးလဲဆိုတော့ကျွန်တော်တို့ဟာဝဉ္ဇီလူဖြစ်တဲ့ဆိုတော့နားမလဲဘူးဟယ်လိုဘေးကလူကိုပြောလိုက်ပါဦးသင်ဟာဝဉ္ဇီလူဖြစ်တယ်ထပ်ပြောလိုက်ပါဦးသင်ဟာအရန်ကြောက်စရာကောင်းတယ်သိပြီလားကိုဘေးနာကလူဘယ်လောက်ထိကြောက်စရာကောင်းလဲဆိုတာသိပြီလားမသိရင်ထပ်ပြောလိုက်ငါလည်းအရန်ကြောက်စရာကောင်းတယ်လို့ပြောပါဦးငါဟာဝဏ္ဏဝဉ္ဇီဖြစ်တယ်ငါဟာဝဉ္ဇီလူဖြစ်တယ်ငါကိုယ်ရဲ့ဖရာသည်နံဝိညာဉ်ဖြစ်တယ်။အာမင်။ဘုရားဖရာသခင်ကအဲ့ဒီနံဝိညာဉ်နဲ့ချိတ်ဆက်ချင်တာ။ဘာကြောင့်လဲဒီကိုခန္ဓာကပြီးသွားပြီ။ဖရာကနောက်ထပ်ဖန်ဆင်းခြင်းနဲ့မှခန္ဓာအစ်စ်ကိုပြင်ထားတယ်။အဲ့ဒါကိုဝိညာဏကိုခန္ဓာလို့ခေါ်တယ်။ဝိညာဉ်ကလည်းတန်ရှင်သောဝိညာဉ်တော်အဖြစ်အစ်စ်ဖန်ဆင်းပြီးသွားပြီ။ဟာဟုတ်လှုပ်လို့ရလို့လား။ယေရှုခရစ်တော်တော်မှအပျိုကညာမာရိရဲ့ဝမ်းပိုက်ထဲမှာတန်ရှင်သောဝိညာဉ်တော်အဖြစ်အသက်ဝိညာဉ်ဟာဘရိတ်တွေတည်တယ်ဆိုရင်တရားကိုခန္ဓာထဲမှာရှိတဲ့ဝိညာဉ်ကိုဘုရားရှင်ကဘာကြောင့်အသက်မပြုတ်ပြင်နိုင်ရမှာလဲအသက်ကိုပေးပိုင်တဲ့ဘုရားဖြစ်တယ်အသက်ကိုနှုတ်ယူပိုင်တဲ့ဘုရားဖြစ်တယ်ဟာလေလုယာသင်ထဲမှာရှိသောနံဝိညာဉ်ဒီဒုတိယချိန်မွေးပြီးသွားတဲ့ခါမှာအသက်ဖြစ်နေပြီပြောပါဦးငါအသက်ဖြစ်နေပြီဘာကြောင့်မလို့ခရစ်တော်နဲ့ရှိရင်လူမြည်စီကပြောကြအောင်လူမြည်စီကအဲကျန်းစာ哦နော်ကျန်းစာအလဲကဖြတ်ပြီးပြောလို့မရဘူးကျွန်တော်အစားပြောမှမှတ်မိတယ်လူမြည်စီကခရစ်တော်နိုင်ရှိလေအာမင်အာမင်သင်နဲ့ကျွန်တော်ဟာအသစ်ပြန်လဲပြီးတော့ဖန်ဆင်းခံရသောနံဝိညာဉ်တွေဖြစ်တယ်ကျွန်တော်ပြောပြခရစ်ယာန်ဆိုတာဘာသာတရားတစ်ခုမဟုတ်စံစာတီလို့ပြောရင်မြင်ရတဲ့အရာတွေအားလုံးကပျောက်သွားမယ်တဲ့မမြင်ရတဲ့အရာတွေအားလုံးကထာဝရတည်လိမ့်မယ်ဟယ်လိုဟယ်လိုသင်ထဲမှာရှိတဲ့နံဝိညာဉ်ကထာဝရတည်လိမ့်မယ်အခုမြင်နေရတဲ့သင်ရဲ့ကိုယ်ခန္ဓာပျောက်သွားလိမ့်မယ်အာမင်ဖန်ဆင်းခြင်းကိုသွားရအောင် new creation ဖန်ဆင်းခြင်းကိုနားလည်ဖို့ရန်အတွက်ကဘာဥစားကဖန်ဆင်းခြင်းကိုသွားရအောင်ဘာကြောင့်လဲအာဒံနှစ်ယောက်ဟုတ်လား
အာရန်ဆိုရင်တော့အေဝါရှိမှာပဲဟုတ်ပါသလားပန်းစင်းချင်းကိုကြည့်အောင်ကပ္ပာဦးကျမ်းခန်းကြီးနဲ့ငွေ27ကနေ24ထိုးအခါပြောပါအောင်ထိုးအခါသာဝရရှင်ဘုရားသခင်သည်လူကိုကြီးသောအိတ်ချင်းဖြင့်အိတ်စေတော်မူ၍လူသည်အိတ်ပျော်စင်နံရိုးတစ်ချောင်းကိုဘုရားသခင်ထုတ်ပြေးလျင်ထိုအရိုးအစားအသားကိုစိတ်ဆက်စေတော်မူ၏သာဝရရှင်ဘုရားသခင်သည်လူတွေကထုတ်သောနံရိုးဖြင့်လူမိမ့်မကိုဖန်ဆင်း၍လူရှိရာသို့ဆောင်ခဲ့တော်မူ၏လူကလည်းယခုဤသူသည်ငါအရိုးတွေကအရိုးငါသားတွေကအသားဖြစ်လူတွေကထုတ်တော့ကြောင့်သူ့ကိုလူမိမ့်မဟုခေါ်ဖို့အပ်သည်ဟုဆိုလေ၏ထိုချောင်းချောင်းယောက်ျားသည်ကိုမိဘကိုစွန့်၍ကိုခင်ပေါ်၌မိဝဲသဖြင့်ထိုသူတို့သည်တသားတကိုယ်တည်းအဒီကျမ်းစာလေးကိုမှတ်ထားပါဘယ်မှာရေးထားတာလဲကပ္ပာဦးကျမ်းထဲမှာပထမဦးဆုံးဖန်ဆင်းခြင်းကိုပြောထားတာဘသူကိုဖန်ဆင်းလဲအာဒံနဲ့အေဝါကိုဖန်ဆင်းတယ်ဘယ်လိုဖန်ဆင်းလဲလူယောက်ျားကိုကြီးသောအိတ်ချင်းပြောကြပါဦးကြီးသောအိတ်ချင်းဖြင့်ကြည့်တော့အချင်းချင်းအိတ်ဆေပြီးတော့ဘာကိုထုတ်လဲအယိုးကိုထုတ်တယ်အဲ့တော့လူမိမ့်မကိုဖန်ဆင်းပြီးသွားလို့ဘုရားသခင်ကလူယောက်ျားစီကိုခေါ်လိုက်ခါမှာအာရန်ကအေဝါကိုကြည့်ပြီးတော့ဘယ်လိုပြောလဲအရင်လှတာပဲအဲ့လိုပြောလားကျန်းစာထဲမှာအဲ့လိုပြောမပြောအောင်ကျန်းစာထဲမှာမှတ်တမ်းမတင်ထားဘူးကျန်းစာထဲမှာမှတ်တမ်းတင်ထားတာလေးကိုဖတ်မယ်ဆိုရင်ဘယ်လိုပြောလဲလူကလည်းယခုဤသူသည်ငါအသားတွေကအသားလူတွေကထုတ်တဲ့အတွက်ကြောင့်မလို့သူ့ကိုဘယ်လိုခေါ်ရလဲလူတွေကထုတ်တဲ့ကြောင့်မသူ့ကိုဘယ်လိုခေါ်ရလဲ။ဤဖက်ခန်းကြီးငါ့ကိုဖက်ရအောင်။စစောကဖတ်တော်ကပ္ပာဦးချံပထမဦးဆုံးသောအာရန်နဲ့ပထမဦးဆုံးသောအေဝါ။စံစာဖတ်ရအောင်။ဤဖက်ငါ26ကနေ29ထိုအသင်းတော်သည်တန်ရှင်းလျက်အပြစ်ကင်းလျက်ရှိသည်ဖြစ်၍အညစ်ကြေးတင်ခြင်းအယေတွန့်ခြင်းမှစသည်တော်နှင့်လွတ်လပ်သဖြင့်အထရေတင့်တယ်လျက်ရှိသောအသင်းတော်ကိုခရစ်တော်သည်မိမိအားဆက်သအံ့သောငါနှုတ်ကပတ်တော်ရေ၌ဆေးကြောခြင်းအဖြစ်စင်ကြယ်တန်ရှင်းစေမိကြောင်းထိုအသင်းတော်အဖို့လို့ငါကိုကိုကိုစွန့်တော်မူဒီနေရာမှာအသင်းတော်ကိုဘာလို့ပြောထားလဲသူ့ကိုဆက်သမဲ့သူတို့သမီးတဲ့ဘယ်သူကပြောနေတာလဲယေရှုခရစ်တော်ကယေရှုခရစ်တော်ကကျမ်းစာကဒီလိုပြောတယ်အသင်းတော်ကိုတဲ့ခရစ်တော်သည်မိမိအားဆက်သအံ့သောငါဟုတ်ခရစ်တော်ကိုကျွန်တော်တို့ဆောစောဖတ်ခဲ့တဲ့ according to over and sorry မှာတက်ကော55 45မှာဘယ်လိုရေးထားလဲကျွန်တော်ကျမ်းစာလာဒီကရှေးဦးစွာသောလူအာရန်ဒီအသက်ရှင်သောတရဝါဖြစ်လာတည်းယခုတွင်နောက်ဆုံးဖြစ်သောအာရန်မူကအသက်ရှင်စေတတ်သောဝိညာဉ်ဖြစ်ယေရှုကိုဘယ်လိုနာမည်ရေးထားလဲနောက်ဆုံးအာရန်ပြောကြပါဦးနောက်ဆုံးအာရန် Okay နောက်ဆုံးအာရန်လို့ပဲပြောပြောဒုတိယအာရန်လို့ပဲပြောပြောအာရန်နှစ်ယောက်ပဲရှိတယ်ပထမအာရန်ကတော့အေဒီဥယျာဉ်ထဲကအာရန်ပထမအေဝါကတော့အဲ့ဒီအေရင်ဥယျာဉ်ထဲကအာရန်ရဲ့နံရိုးကိုထုတ်ပြီးတော့ဖန်ဆင်းထားတဲ့လူမိမ့်မအေဝါအခုဒီနေရာမှာယေရှုကဘာပြောနေလဲဆိုတော့အဲ့ဒီနောက်ဆုံးအာရန်ကဘာပြောနေလဲဆိုတော့သူ့အတွက်သရိုးသမီးတဲ့ဘာသူလဲဆိုရင်အသင်းတော်ဖြစ်တယ်။နောက်ဆုံးအသင်းတော်ဟာဘာလဲ။ Hello Hello ဒီရှိမှရှိရဆယ်ယောက်လောက်ကတော့မဆိုးဘူးနော်ကောင်းငယ်တဲ့မြေကြီးတဲ့ကိုရောက်တော့မယ်။တန်တဲ့လူတွေအိမ်တွေဝင်မှပဲခြံခဲ့သေးတယ်။ယေရှုကတန်ရှင်းတဲ့အထရေအသင်းတဲ့သတို့သမီးအသင်းတော်ကိုသူ့ကိုဆက်သဖို့တဲ့။ဒါဆိုရင်ခရစ်တော်ဟာနောက်ဆုံးအာရန်ဖြစ်တဲ့ဆိုရင်သူ့လိုချင်တဲ့အသင်းတော်ဆိုရယ်သူ့ရဲ့သတို့သမီးကဘသူလဲ။အေဝါကိုပြောနေတာ။အတိတ်ဘက်ကပါလေ။ပြန်ဖန်ဆင်းနေတာ။ဟယ်လိုနောက်တစ်ကြိမ်ပြန်ဖန်ဆင်းနေတာ။ဘာကြောင့်လဲ?ပထမကြိမ်ဖန်ဆင်းခြင်းမှာလူသားကြာရှုံးသွားပြီ။ဘုရားသခင်အလိုတော်ကိုမဆောင်နိုင်ဘူး။ဘုရားသခင်ခိုင်းစေတဲ့အရာကိုမပြီးဘူး။ဒါကြောင့်မလို့ဘုရားသခင်ဒီဘာကိုဖန်ဆင်းမလဲဆိုရင်ကောင်းကင်တဲ့မြေကြီးတစ်ကိုဖန်ဆင်းမယ်။ဒါပေမဲ့အဲ့ဒါကိုအုပ်ဆိုးမဲ့သူလိုနေတယ်။ Hello ။ဗျာဒိတ်ချမ်း27မှာကောင်းကင်တဲ့မြေကြီးတစ်ကိုလည်းငားမြင်နေတယ်။ဗျာဒိတ်ချမ်းမှာနောက်ဆုံးသိကြတယ်ကောင်းကင်တဲ့မြေကြီးတစ်လို့ပြောရင်နောက်ထပ်လာအောင်မယ်။နောက်ထပ်လာအောင်မယ်ကျွန်တော်အဲ့ချမ်းစာလေးဖတ်ချင်တယ်မဲ့ချို့ကမယုံမဲနဲ့ကျွန်တော်ကိုကြည်နေတယ်ဗျာဒိတ်27ငယ်တက်ကနေသုံးချို့ကဒီလိုစဉ်းစားတယ်ဗျာဒိတ်ချမ်း27ဆိုတာရှိလို့လားကဲဖတ်မယ်ကောင်းကင်တင်နဲ့မြေကြီးတစ်ကိုလည်းငာမြင်အပေတို့နီဟုမူကရှေးကောင်းကင်နဲ့ရှေးမြေကြီးသည်ရွေသွားကြပြီထိုခါမှစ၍သမုတ်တရားမရှိတန်ရှင်သောမြို့ဒီဟုသောယေရုရှလင်မြို့တစ်သည်မိမိခင်ပွန်းဖို့တစားအစင်သောမင်္ဂလာဆောင်သူတို့သမီးကဲ့သို့ပြင်ဆင်လျက်ဘုရားသခင်အထံတော်ကောင်းကင်ဘုံမှဆင်းသက်သည်ကိုငါမြင်၏
Kau ni macam ciri doa tengah. Pihak tak ingin terodih luaran si luaran itu cemoh domomi. Turut di koroi lupa jalemi. Pihak tak ingin di koroi turut itu si neyue turut pihak tak ingin cedomu. Dan di ni ama ye tarai Yerusalem nyote sahabat itu objek ni dale. Turut mihir, turut mih sahabat itu le. Yesus ada turut mih sahabat itu le. Ateno. Asal tu yang nampak nama itu apa le? Kau ni Yerusalem. Yerusalem yote, jangan kita sampai naik jadi nahlai doa lima, naik jadi nahlai doa lima. Lalu di jangan salib sepat cene. Ipa kanji ngah angin tungse gani, tungse ni ko pat cene. Ipa kanji ngah angin tungse atau tungse ni sosok jambar jangan salib sepat pilih ke sepat yang kesian si ngarodi tak kempyai ataro jodoro wimpi ye koromyai engkau percayai. Tho cangca Jauh jadi, kau miba go, sunyi, kau kembali miba terpih. Tuh tu ni jauh dodi, terdahat kau le piyalemi. Sapa me ini jadi, alone nedo ya pibei. Tuh tu ngah sodo, kreto ni atendo go, jima yu sodri. Cuma ini baik semu biaya. Kebau cuma apa? Duga le? Jaku itu di? Padu objek ni ale. Ada nga, ewa gua biar ni dah. Nga yo leka yo, nga ta leka ta. Biar balai, to cang cang jauh jadi. Komi ba gua sunyi, kau kembali. Terus di, apa macam payah? Kencing sih, nga terus di, kembali aja. Ataro, yo lalu wimpi, koramnya i, enggak sih cai. To cang cang, jauh jadi. Kau miba kau sunyi, kau kemana miba tuh ni? Tuh dunia udah di. Hallelujah. Yesus Kristus doa jadi rodi miri aje. Aten opsi deh. Iwa ini tu yara. Yesus juga cuma. Pertama Iwa maholo Yesus juga cuma. Amin. Jangan lama Yesus Kristus doa guru. Aden, nausu aden sobiu nama Yebe me. Atin logo, cuman yang ciri itu, Ewa lalu ramah tahu nona, beliau betul nona, so kredit dia terus milo betul nona. Atin lalu tahu nona, kau ni Yerusalem lalu tahu nona. Jangan sahaja kau ni atin ni mesti jitu kau ngam ini, kau ni atin mesti jitu apago, cahlara balai so ini, kau ni Yerusalem dihudo terus milo ini, yang ciri itu, atin orang ini. Jadi no. Cuma orang pelajar tak kena tuan lah ni, kah? Pelajar tak kena pisah je naga tak ku, cuma orang lu je naga tak ku pilih ni. Cuma orang zadi ni senja, belum senja ni so, minta ini berdoa ni kau ni bo, kita orang berdoa je ni, kita orang berdoa je ni. Tapi macam orang jangan sampai do, ni jibo ku cakala la, berga cakala la le, bah cakala la le, ateno, ada ku kah? Cuma doa je ni ni, ni jauh la ni, mana ni? Cuma orang kau ni mau touch ni. Pihak kena, adik kau ingin bawa ma pihak sentara terus demi gom, ni jibo ma pihak cabir. Baca oleh lugu sabang sendiri, bahatu oleh soin, ni jigo usah buat pihak. Ni jigo usah buat pihak. Jangan sampai yang, kemarau jangan kini dek, nasakon nasashe. Todo pihak kena di, mimi pondran ni anjir lugu pensen omui. Pihak kini pondran ni anjir lugu yau jalan lumai ma gu pensen pilih. Acheno, ni jigo. Pelanggaru golongan, muka orang ingat itu golongan, atas sini ni boleh malu syarat itu, trace sampang itu golongan, usaha jalanu, main nomu ye, terogoh, pasal ini ludaan go, ni je boleh matari iya jaga balai, usaha boleh sih, ni apa jasa mui faham balai, ni je go biar nangja balai, so pihak yang tu pensiun ni kau ni ni je go, memang pensiun ada ni je ni senyap ya alu, betul la tahu, alasan ludaan la tahu ada. Kau ni beli, belok kau ni beli, aku yang nak beli, belok beli. Cenom ni apa jasa mui faham, ni je go biar biar nangja ba, beli ngaruh go usoba, kau long go usoh je aku yang nak beli. Ada ludaan boh ma pihak yang beli tar assignment je. Ludaan tu pihak yang mula iya je je, time ada ni iwa kaca semua ada. Jangan pihak yang balau leh, contohnya ada bahari tu taro Yesus Kristus aku dialoga aku selulah. Belum ini leh, nausung ada ini leh. Betul aku kenal pula, Iwa aku kenal pula. Belum bangsa ni Iwa aku kenal dah leh. Belum bangsa ni kenal dah leh. Ada si gani Iwa belum terlalu. Lugo, cido HP.
ယေရှုဘယ်အချိန်အိတ်လိုက်တာတော့လဝါကားတိုင်းပေါ်မှာအသေးခံပြီးတော့သုံးရက်တိုင်းတိုင်းကြီးသောအိတ်ချင်တဲ့အိတ်တဲ့အချိန်မှာငါအရှိုးတဲ့အရှိုးဟာလေလုယာငါအသားတဲ့အသားဆိုရင်သင်နဲ့ကျွန်တော်ကိုရွေးနှုတ်ဖို့ရန်ထိုယေရှုဖရာသည်သင်ချင်းကိုခံတယ်ထိုအရာကိုကြီးသောအိတ်ချင်းလို့ခေါ်တယ်ထိုသင်ချင်းအားယေရှုခရစ်တော်ကိုစီတားလို့မရဘူးထိုသင်ချင်းကိုအောင်မြင်ပြီးတော့သုံးရက်မြောက်တဲ့မှာပြန်ရှင်တဲ့အခါမှာထိုရှင်ပြန်ထမြောက်ခြင်းနဲ့မှာထိုအသက်ရှင်ခြင်းနဲ့မှာသင်နဲ့ကျွန်တော်ကနိုးထလာတယ်ဟာလေလုယာထိုယေရှုဖရာကသင်ကိုကြည့်ပြီးတော့ငါအရှိုးတဲ့ကအရှိုးငါအသားတဲ့ကအသားဟာလေလုယာโอ้ชันซากะกะบาวชันเนมาหลูเรกะถั่วลาจอมโลหลูเม้งมาโลขอเมอะกุเบกะติถั่วลาราเดพะยาทะคินผิดเดเยชูแทกะถั่วลาราดาจอมโลติ่งงงาพะยาโลขอเดฮาเลลูยาชันซามาจารนโลโกพะยาทาทมิโลเปียวเดฮัลโลชันซามาจารนโลโกพะยาทาทมิโลเปียวเดวะกะเนมวยเปจาลาญาติบาริมวยลาမျိုးစားတူတဲ့အရာပဲမွေးတယ်ဝိညာဉ်တော်မွေးတာပါလေဝိညာဉ်ဖြစ်တယ်ကျွန်တော်ကိုးကွယ်တဲ့ဘုရားပါလေနာဝိညာဉ်ဖြစ်တယ်နာဝိညာဉ်ဘုရားကိုကိုးကွယ်တော်သူမှန်သမျှသည်ဝိညာဉ်နဲ့ကိုးကွယ်ရမယ်ထိုကိုးကွယ်လို့ရအောင်ချိတ်ဆက်လို့ရအောင်ယေရှုဘုရားကလက်ဝါးကားတဲ့ပုံမှာဤအမှုပြီး it is finished လို့အဆုံးသတ်ပြီးတော့သူချိန်ညာတဲ့အခါမှာထိုဘုရားသခင်နဲ့အချိတ်ဆက်ရသွားတယ်ပေးမနော်မရှိတဲ့အဲ့ဒီအတန်ရှင်းဆုံးသောဌာနမှာကာထားတဲ့ကလကအထက်ကနေအောက်တိုင်အောင်ကွဲသွားတယ်ဘလို့ဖြစ်သွားလဲထိုဘုရားသခင်နဲ့ကျွန်တော်တို့ကအစီတာမသိချိတ်ဆက်ခွင့်ရသွားတယ်ဟာလေလုယာထိုယေရှုဘုရားရဲ့အသေးချင်းကနေရှင်မြန်ထမြောက်ခြင်းထဲမှာအသစ်ဖန်ဆင်းထားတဲ့သရိုသမီးပေါ်လာတယ်သူ့နာမည်ကအသင်းတော်ဖြစ်တယ်သင်နဲ့ကျွန်တော်ဖြစ်တယ်ပြောပါဦးငါဟာယေရှုဘုရားရဲ့သရိုသမီးဖြစ်တယ်အလူတွေကထုတ်တဲ့သူကိုလူလို့ခေါ်တယ်ယေရှုတဲ့ကထုတ်တဲ့သူကိုဝိညာဉ်လူလို့ခေါ်တယ်ဟေးဝိညာဉ်လူတွေဘုရားကိုချီးမွမ်းမအောင်လက်ခုပ်တီးပြီးတော့သင်နဲ့ကျွန်တော်ဝိညာဉ်လူဖြစ်တယ်သင်နဲ့ကျွန်တော်ဟာတာမန်လူမဟုတ်ဘူးအရင်ကြောက်စရာကောင်းတယ်ယောဟန်ကလေယေရှုကိုအဲ့ပုံစံနဲ့တွေ့တာဘာဖြစ်သွားလဲသိလားခြေတော်ရင်းမှာတဲ့သေလူမတက်ပုံလဲသွားတယ်ဝါအဲ့တော့သင်ကတနေ့ချရင်သင်ရဲ့သရိုသားနဲ့တွေ့ရမှာလောကမှာအမလီသရိုသားဆိုရင်ကိုရီးယားကားလေးခြိလိုက်တရုတ်ကားလေးခြိလိုက်ဟိုဆော်တော်လေးလမ်းချောင်းလိုက်ဟိုဟိုဟိုရုပ်ရှင်မင်းသမီးလေးလမ်းခြိလိုက်အမလီအချောလာလေးရမ်းလိုချင်တာတနေ့ချရင်သင်တွေ့ရမှာသင်ရဲ့သရိုသားဟာအခုတည်းကဝိညာဉ်သဘောကိုနားမလည်သင်ဆင်ပြေမှာမဟုတ်ဘူးသရိုသားနဲ့တွေ့ရင်ထွက်ပြေးမှာတယ်သင်ပတ်တဲ့ပုံလဲမှာအမှယေရှုရှင်မှာဒီလောက်ထိအရင်ဒီဆုံးဖြစ်တဲ့တမန်တော်ယောဟန်ယေရှုကိုတကယ် spiritual being ဆိုတဲ့ဝိညာဉ်အနေနဲ့မြင်လိုက်တဲ့ခါမှာသင်ပတ်တဲ့ဖြစ်တယ်ကြောက်ရွံ့တုန်လှုပ်ပြီးတော့ပုံလဲသွားတယ်ကြည့်သင်ထဲမှာဘုရားပြင်ဆင်ထားတဲ့ဘုရားသခင်ရဲ့ပုံသဏ္ဍာန်တူတဲ့ဝိညာဉ်ဆိုတာဘယ်လိုပုံစံမျိုးများဖြစ်မလဲအဲကြောင့်ကျွန်တော်ပြောတာဟိုဒီမှာ scope fish အပေါ်တက်လာပါသူရဲ့ဝိညာဉ်ကခြားလူရဲ့ဝိညာဉ်နဲ့မတူဘူး။ပေါ်ကြည့်တဲ့ဝိညာဉ်ကျွန်တော်သူရဲ့ဝိညာဉ်ကိုများကျွန်တော်ထုတ်လို့ရရင်ဟာဟာဒီနေ့တော့တယောက်မှကြံမှာမဟုတ်တော့သူရဲ့ကိုခန္ဓာကိုခွဲလို့ရရင်ပေါ့လေနှစ်ချမ်းခွဲပြီးတော့မခွဲပါဘူးဒီရမနေထုတ်လိုက်ထုတ်လို့ရပြီးတော့ဒီအချိန်မှာခြားလိုက်မယ်ဆိုရင်ဒီပုံမဟုတ်ဘူးhello ဒီလိုပုံဆိုရင်သူ့ကိုပြန်တွေ့မှတ်မိမှာယေရှုကိုသူ့တပည့်တော်တွေမမှတ်မိဘူးမမှတ်မိဘူးယေရှုကိုယောဟန်ကမြင်တဲ့အခါမှာမမှတ်မိလို့ယေရှုကနှုတ်ဆက်ရတယ်ငါဟာအသက်ရှင်တဲ့သူဖြစ်တယ်ငါဟာအာလဖာဖြစ်တယ်ငါဟာအိုမီဂါဖြစ်တယ်ယောဟန်ဘယ်လိုပဲမြင်တာလဲလူသားနဲ့ပုံသဏ္ဍာန်တူတဲ့လူအဲ့လိုပဲသူမြင်တာယေရှုလို့သူမသိဘူးကျမ်းစာထဲမှာသေချာဖတ်ကြည့်ယေရှုကမိတ်ဆက်တာငါဟာအာလဖာဖြစ်တယ်ငါဟာအိုမီဂါဖြစ်တယ်ငါဟာအကြီးမားဆုံးသောသူတွေဖြစ်တယ်ငါဟာနော်အသက်ရှင်သောသူတွေအသေးချင်းကိုအောင်မြင်ပြောမှဆိုရင်ငါဟာယေရှုဖြစ်တယ်လို့ပြန်မိတ်ဆက်ရတယ်ဘာကြောင့်လဲသူရဲ့ဝိညာဉ်ယေရှုခရစ်တော်ရဲ့ဝိညာဉ်
ယောဟန်ကမြင်တာမမှတ်မိဘူးသမတင်ကတိတ်မှမှန်ထဲမှာကိုယ့်ကိုကြည့်ပြီးစိတ်တကျစေအကြောင်းတစ်ခုမှမရှိဘူးမှန်ထဲမှာကြည့်ပြီးပြောရတယ်ကမအခုမြင်နေရတာငါမဟုတ်ဘူးငါမဟုတ်ငါမဟုတ်ငါအစ်မဟုတ်သေးဘူးဒါကမြေအိုးမြေအိုးမြေအိုးအရန်ချီတဲ့မြေအိုးဆိုတော့အဲ့မြေအိုးနဲ့ပဲပြဿနာတက်နေတာတရက်တရက်အဲ့မြေအိုးတခါနဲ့မိတ်ကပ်ဖုံးရတာနဲ့ပတ်စံလည်းအရန်ကုန်တယ်အဲ့ဒီမြေအိုးချားလူပြောတာမဟုတ်ပါဘူးကိုယ့်အကူပြောတာပါမိတ်ကပ်ကတော့ကျွန်တော်ဖုံးမအောင်မဖုံးမအောင်နော်ညှင်းနိုင်မဲ့ဖုံးတာမသိမှဆိုတော့ကျွန်တော်စီကဒရမာဖြစ်တယ်ဒရမာသူစီမှာမိတ်ကပ်အဆုံးရှိတယ်ဆီယမရှ်မရှိတဲ့မိတ်ကပ်ထောင်သူစီမှာပုံများမယ်လို့ကျွန်တော်ထင်တယ်ကျွန်တော်ထင်တယ်အကြောင်းယောမအခန်းကြီး၈ငယ်၁၉ကဒီလိုရေးတယ်ဤလောကသည်ဘုရားသခင်သားတို့ပေါ်ထွန်းခြင်းအရာကိုအလွန်တောင်းတမျှော်လင့်လျက်တယ်ပြဿနာကယုံကြည်သူတွေကမထဘူးဖြစ်နေကျမ်းစာတစ်ချက်ကဘာပြောလဲဆိုတော့တင်ထလော့လင်းလော့တင်းရဲ့အလင်းရောက်လာပြီအဲ့လိုပြောတဲ့ခါမှာခမ်းမတွေကိုဝင်ပြီးတော့ခလုတ်ဖွင့်တဲ့အလင်းကိုပြောနေတာမဟုတ်ဘူးထလိုက်ဖို့ပဲတဲ့တင်ဟာအလင်းဖြစ်တယ်တောင်ကိုပြောနေတာယေရှုကဘယ်လိုပြောလဲဆိုတော့ငါဟာဤလောကရဲ့အလင်းဖြစ်တယ်တဲ့အလင်းဤသားဖြစ်ရန်တော့ငါအလင်းရှိစဉ်ခါမှာအလင်းကိုလက်ခံကြပါယုံကြည်ပါတဲ့ကျွန်တော်လည်းပြောတဲ့ခါမှာတရားလူတွေကဒီလျှက်စင်ပြီးပဲစဉ်းစားနေတာဩယေရှုရှိတယ်ဆိုတော့မိမပြတ်တော့ဘူးပေါ့စမ်းစာဘယ်လိုပြောဆိုတော့ထိုအလင်းစီအသက်ဖြစ်တယ်တဲ့ဟာအလင်းဟာအသက်ဖြစ်တယ်ဆိုတော့ကျွန်တော်တို့လောကမှာရှိတဲ့သိပ္ပံပညာကဒီလင်းနေတဲ့အလင်းကအသက်ဖြစ်တယ်လို့ဘယ်သူမှမပြောဒီအလင်းကိုပြောနေတာမဟုတ်ဘူးဒီအလင်းကိုပြောနေတာမဟုတ်ဘူးဘုရားရှင်ဘုံကိုပြောနေတာဘုရားရှင်ဘုံကအသက်ဖြစ်တယ်ဟာလေလုယာသင်ကိုအသက်ပေးနိုင်တဲ့ဘုံဖြစ်တယ်သင်ကိုအသက်ပေးနိုင်တဲ့ဝိညာဉ်ဖြစ်တယ်ကျမ်းစာတစ်ချက်ကဘာကြီးလဲဆိုဘုရားသခင်ကိုအဘယ်သူမှမမြင်စဘူးတဲ့မမြင်နိုင်ဘူးတဲ့အဘယ်သူမှမချင်ကပ်နိုင်တဲ့အလင်းထဲမှာနေသောဘုရားဖြစ်တယ်ဘုရားခင်ပေါ်မှာနေလေ sorry ya tena ဘုရားခင်ကောင်းကင်ပေါ်မှာနေတယ်မဟုတ်ဘူးနောက်ရက်တွေနားလည်သွားလိမ့်မယ်ဘုရားခင်ကောင်းကင်ပေါ်မှာမနေဘူးဘုရားခင်ကောင်းကင်စီကိုရွှေ့လာတာဟာဒုက္ခပဲပို့ဆိုးသွားပြီဘုရားခင်ကအင်္ဂါလားမသိဘူးရွှေ့ရဆိုတော့ကျမ်းစာကဒီလိုပြောတယ်ဘုရားသခင်ဟာတဲ့မိမိလူတို့ချီးမွမ်းခြင်းအလယ်မှာပလင်ပြောင်းရွှေ့တည်ပြီးတော့ကျင်းဝတ်တဲ့ဘုရားဖြစ်တယ်အင်္ဂလိပ်စကားလုံးမှာ habitation လို့ခေါ်တယ်ကျမ်းစာပိုင်း habitation habitation ဆိုတာဘာကိုပြောလဲဆိုတော့ habitation ဆိုတာကတနေရာကနေတနေရာပြောင်းရွှေ့တာတနိုင်ငံကနေတနိုင်ငံပြောင်းရွှေ့တာတမျိုးကနေတမျိုးကိုနေရာပြောင်းပြီးတော့ပြောင်းရွှေ့နေထိုင်တာကို habitation လို့ခေါ်တယ်။ကျမ်းစာအုပ်ဖတ်တဲ့ခါမှာမိမိလူတို့ချီးမွမ်းခြင်းအလယ်မှာဖခင်သခင်ဟာတဲ့သူ့ရဲ့ပလင်ကိုပြောင်းရွှေ့ပြီးတော့နေတယ်။ရန်ကုန်ကိုပြောင်းလာနေဆိုရင်ဒါတနေရာမှာနေခဲ့ပုံပဲ။ Hello သိကြလား။သိကြပါလား။နိုင်ငံသားကိုပြောင်းနေဆိုသူတနေရာကပြောင်းသွားတာဟုတ်ပါလားဟာဆိုဖျားဖယ်ကနေပြောင်းလာတော့ကျန်းစာတွေမှာဘာရေးထားလဲဆိုတော့ဖျားသခင်ကောင်းကင်မှာနေတာမဟုတ်ကျန်းစာတစ်ချက်ကဒီလိုပြောတယ်ဒါဝိတ်ကကောင်းကင်နဲ့မြေကြီးဟာကိုရော့ကိုမဆန့်တဲ့အတွက်ကြောင့်မလို့တဲ့ကျွန်တော်တိဆောက်တဲ့ဗိမ္မာန်တော်ကကိုရော့ကိုဘယ်လိုပုံစံနဲ့ထားလို့ရမှာလဲကောင်းကင်ဟာဖျားသခင်ရဲ့ပလင်ဖြစ်တယ်မြေကြီးဟာခြေတင်ရာကုန်ဖြစ်တယ်ကောင်းကင်ဟာဖျားကိုဆန့်နိုင်လားကျမ်းစာကိုပြန်ကြည့်တဲ့အခါမှာကပ္ပဦးကျမ်းခန်းကြီးတဲ့အငယ်တဖျားသခင်သည်ကောင်းကင်နဲ့ကျွန်တော်ရဲ့မိုက်ခရိုဖုန်းဒီမိုက်ခရိုဖုန်းကိုဖန်တီးတဲ့လူကိုကျွန်တော်မိုက်ခရိုဖုန်းထဲမှာရှာရင်ကောင်းမလားဒီကောင်အလုံးကြီးဆိုဒီထဲမှာရှိနိုင်တယ်ရှိနိုင်လားမိုက်ခရိုဖုန်းကိုဖန်တီးတဲ့လူကမိုက်ခရိုဖုန်းထဲမှာရှိလားဖျားသခင်သည်အစာဦးနိုင်ကောင်းကင်နဲ့မြေကြီးကိုကောင်းကင်ထဲမှာဖယားကိုရှာလို့မရဘူး။မြေကြီးထဲမှာဖယားခင်ကိုရှာလို့မရဘူး။ဘာတော့ချမ်းသာကရေးတယ်အဘယ်သူမှမမြင်ဘူးသို့သောအဘယ်သူမှမမြင်နိုင်သော
အဖေသူမြတ်မချင်းကပ်နိုင်တော့အလင်းထဲမှာနေတယ်သူရဲ့ဘုံတော်နဲ့ချင်းဝင်တော့ဖျားဖြစ်တယ်အာမင်ကျွန်တော်ပြောပြအောင်အဲ့ကပ္ပူချမ်းခန်းကြီးတဲ့ငယ်တက်ကအစာဦးနိုင်ဆိုတာကအဲ့ဒါအခုကျွန်တော်တို့ရဲ့အစာကိုပြောတာဖျားသခင်ရဲ့အစာမဟုတ်ဘူးဖျားသခင်ရဲ့အစာကဘာလဲဆိုတော့ယောဟန်ခန်းကြီးတဲ့ငယ်တက်အစာဦးနိုင်နှုတ်ကပတ်တော်ရှိနှုတ်ကပတ်တော်သည်ဘုရားသခင်နှင့်အတူရှိထိုနှုတ်ကပတ်တော်သည်လည်းဘုရားသခင်ဖြစ်အစာဦး၌ဘသူရှိလဲဘုရားသခင်ရှိတယ်အစာဦး၌ဘသူရှိလဲယေရှုရှိတယ်အစာဦး၌ဘသူရှိလဲဝိညာဉ်တော်ရှိတယ်ဟာလေလုယာဒါကြောင့်ဘုရားကဘာပြောဆိုငါဟာအယ်ဖာ and အိုမီဂါမြန်မာအခရာနဲ့ဆိုငါဟာကာကြီးဖြစ်တယ်ငါဟာအာဖြစ်တယ်ကာကြီးရဲ့ရှေ့မှာဘာရှိလဲအာရဲ့နောက်မှာဘာရှိလဲမရှိဘူးဂရိအခရမှာအယ်ဖာအစစလုံးအိုမီဂါနောက်ဆုံးစလုံးဂရိလို့ပြောတာ I am Alpha and Omega ငါဟာအစလည်းဖြစ်တယ်အဆုံးလည်းဖြစ်တယ်အဲ့တော့ကဘာကြီးမစခင်ကလေးကဘာသူရှိလဲဘုရားရှိတယ်အဲ့တော့ယောဟန်ခန်းကြီးတဲ့အငယ်တဲ့အစာဦးနိုင်နှုတ်ကပတ်တော်ရှိအစာဦးနိုင်ယေရှုရှိတယ်အဲ့ဒီယေရှုကဘာကိုဖန်ဆင်းတာလဲဆိုတော့အခုကျွန်တော်တို့အားလုံးရဲ့အချိန်ကိုဖန်ဆင်းတာအဲ့ဒီအချိန်ကကဘာဦးချန်ခန်းကြီးတဲ့အငယ်တဲ့ချိုးလေအစာကိုတော်တော်ရောက်သွားပြီ။ Wow. ဟဲ့ဖယားကိုဘာမှမဆန့်။ဘာဖြစ်လို့ကောင်းငင်ကိုကြွာလာတာလဲ။ဆောဆောကျွန်တော်ဖတ်သွားတဲ့ကျမ်းပိုင်လေးရှိတယ်ဗျာဒိတ်ကျမ်းမှာ။ကောင်းငင်မှာလည်းတဲတော်ရှိတယ်။ကျွန်တော်ဖတ်သွားတဲ့ဗျာဒိတ်ကျမ်းလေးကဘယ်လိုရေးထားလဲဆိုတော့ကောင်းငင်မှာကြီးသောအတန်ကဖယားသခင်တဲတော်သည်လူတို့တွင်ရှိလူတို့နဲ့အတူချင်းဝတ်တော်မူလိမ့်မည်လူတွေနဲ့အတူနေခြင်းလို့အလင်းထဲမှာချင်းဝတ်တဲ့နေရာကနေပြီးတော့ကောင်းခင်ကိုပလင်ပြောင်းရွှေ့ပြီးတော့စိုးစံတဲ့ဖရားဖြစ်တယ်အဲ့ဒါမှကျွန်တော်တို့ကချင်းကပ်လို့ရမှာဘာကြောင့်လဲကျမ်းစာကရေးထားတယ်အဘယ်သူမှမမြင်နိုင်သောမမြင်စဘူးသောအဘယ်သူမှချင်းကပ်လို့မရတဲ့အလင်းထဲမှာနေတော်မူသောဖရားဘယ်သူမှချင်းကပ်လို့မရဘူးဘယ်သူမှလည်းမမြင်ဘူးကျောင်းကျမ်းစာတစ်ချက်မှာဗာရေးလဲဆိုကျွန်တော်ကျမ်းစာရေးရမ်းများတော့ဒီတိုင်းပဲပြောသွားကျမ်းစာတစ်ချက်မှာဗာရေးလဲဆိုရင်ကောင်းကင်တမန်တွေဟာတဲ့အရင်တော့ကဖရားသခင်ကိုမမြင်ဘူးဘူးတဲ့ဘယ်အချိန်မှမြင်လဲဆိုပထမဦးဆုံးချိန်ယေရှုခရစ်တော်မွေးဖွားလာတဲ့အချိန်မှာပထမဦးဆုံးချိန်ဖရားကိုမြင်ဘူးလားကျွန်တော်ကျမ်းစာရဲ့ဟာတွေပဲပြောတာဖြစ်ပါတယ်လို့နော်။နောက်ရက်ဒီကျမ်းစာဖတ်မယ်။အမဒီနေ့မှာဖန်ဆင်းခြင်းအကြောင်းကိုနားလဲစေခြင်း။ဖန်ဆင်းခြင်းအကြောင်းကိုနားလဲစေခြင်း။တော့ဒီလောကကဘာကြီးဟာဖျားဖန်ဆင်းတဲ့လက်ရာဖြစ်တယ်။သူတို့ဘု து ကိုတောင်းတနေလေ။သူတို့ကိုအုပ်ဆိုးမဲ့ဖျားရဲ့သားတွေပေါ်ထွန်းမဲ့အရာကိုတောင်းတနေတယ်။ဖျားရှင်သားတွေမပေါ်လာတဲ့ခါကဘာကြီးကပျက်စီးခြင်းကိုပဲသွားတယ်။မှောင်မိုက်ကိုပဲသွားတယ်။ဒူးစရိုက်ကိုပဲသွားတယ်။အိုးလောကမှာရှိတဲ့အကုန်လုံး natural နဲ့ပတ်သက်တဲ့အရာတွေအားလုံးပျက်စီးခြင်းကိုဦးတည်တယ်။ပြောင်းဆုံးခြင်းကိုဥတည်တယ်။ဆုံးရှုံးခြင်းကိုဥတည်တယ်။ဖောက်ပြန်ခြင်းကိုဥတည်တယ်။ရာသီဥတွေဖောက်ပြန်တယ်။ဆုံးရှုံးမှုတွေဖြစ်တယ်။ဟိုလူတွေကအတ္တတိုင်းမှာဖောက်ပြန်ခြင်းတွေရှိလာတယ်။ဒူးဆိုက်ကိုပဲလူတွေကနှစ်သက်လာတယ်။ဒီလောကကဘာကြီးဟာညှိတွားနေကြတယ်တင်းညစ်တညွတ်ထဲဘသူ့ကိုတောင်းတနေရတယ်။ငါတို့ကိုအုပ်ဆိုးမဲ့ဖရားရဲ့သားတော်တွေ။ဟာလေလုယာ။ဘယ်ချိန်ပေါ်လာမလဲ။ဘယ်ချိန်ထားကြမလဲ။ဒါကြောင့်ကျမ်းစာပြောတယ်။သင်ထားလို့လင်းလို့သင်ရဲ့အလင်းရောက်လာပြီ။ဘာကြောင့်လဲ။ထို့ဖရားသခင်အလင်းဟာသင်စီမှာရောက်နေပြီ။သင်ယေရှုဖုရားကိုယုံကြည်လက်ခံတဲ့ခါမှာလေထိုယေရှုဖုရားသင်ရဲ့အသက်တာတွေကိုရောက်လာတယ်တဲ့ထိုယေရှုဖုရားသူ့ကိုယ်သူဘာပြောဆိုငါဟာဤလောကရဲ့အလင်းဖြစ်တယ်အဲ့ဒီဤလောကရဲ့အလင်းကဘယ်ကိုရောက်လာပြီလဲမြေအိုးဖြစ်တဲ့သင်ရဲ့အထက်ကိုရောက်လာပြီသင်ရဲ့အထက်မှာအလင်းရှိနေတယ်ဒါကြောင့်မလို့ဖုရားကပြောသင်ထားပါထားပါလင်းပါဘာကြောင့်လဲသင်ဟာအလင်းဖြစ်တယ်ဤလောကရဲ့အလင်းဖြစ်တယ်တော့ဖုရားကကျွန်တော်တို့ကိုဝိညာဉ်နဲ့ဘယ်တော့ကိုသွားချင်တယ်အာမင်ကြည်ရတော်တော်တော့ရောက်နေတဲ့ပုံပဲကျွန်တော်ကျန်းစာချုပ်ပြီးတော့ဒီနေ့တရားဟောချက်လေးကိုအဆုံးသက်ပိုင်းလေးကိုကျွန်တော်သွားချင်တယ်ဝါမာကုခန်းကြီး7ငယ်7ကနေ14မှာ20ကနေ23ဒီရာလေးကိုကျွန်တော်ဖတ်ချင်တယ်နတ်ပြန်နေ၌ဘေသနိယွာမှာပြန်ကြဆင်းတွင်စာမွတ်တော်မူ၏အရွယ်နှင့်ပြည့်စုံသောသင်္ဘောတဖန်ပင်ကိုအဝေးကမြင်လင်သင်္ဘောတဖန်သည်စကူးချိန်ကာလမရောက်သေးသောကြောင့်ထိုပင်၌အသီးကိုတွေ့ကောင်းတွေ့လိမ့်မည်ဟုကြွသွား၍ရောက်သောအခါအရွက်ကိုသာတွေ့တော်မူသည်ရှိသောယခုမှစ၍အစင်မပြတ်သင်၏အသီးကိုအဘယ်သူမှမစားစေနှင့်ဟုမိန့်တော်မူ၏တပည့်တော်တို့သည်လည်းကြားကြား၏အငယ်20ကိုဆက်ဖတ်ခြင်းနှင့်နနေ့ချိန်တွင်လမ်း၌သွားကြစဉ်သင်္ဘောတဖန်ပင်သည်အမြင့်မှစ၍တွေ့ချောင်းလျက်ရှိသည်သ
တပင်ကဘသူစကားကိုနားထောင်လဲဒီလောကကဘာကြီးဟာသူနားထောင်ရမယ့်ဖရာသားတွေပေါ်ထွက်မဲ့ຢာကိုမျောလင်းနေတယ်ပြန်အရှိကိုထွက်ပြီးတော့ပြန် channel မှာရှိတယ်ပြန်သီးကိုကြည့်တယ်ပြန်သီးຢာသီးကလည်းကုံသွားပြီအဲ့တင်တပင်ကိုစကားပြောတယ်တေချာတာတခုတော့ရှိတယ်တင်းအင်ကတရားမိပါတွေကတင်းကိုစေ့စစ်လိမ့်မယ်တရားတရားငါသားငါတပင်ကိုစကားပြောနေတယ်ယေရှုကတပင်ကိုစကားပြောတယ်သင်စဉ်းစားကြည့်ပါတင်းသာပုံမှန်လူတယောက်လို့အတွေးခေါ်ရှိတယ်ဆိုရင်တင်းတပင်ကိုစကားမပြောဘူးဟယ်လိုဘယ်သူကပုံမှန်ဖြစ်နေတာလဲယေရှုကတပင်ကိုသွားစကားပြောနေတယ်တပည့်တော်တွေကကြားတယ်အဲ့ဒါကိုနောက်တည့်ရက်ကြည့်တဲ့ခါမှာအဲ့တင်မောတပည့်မင်းကသွေးချောင်းနေတယ်ဝါတပင်ကယေရှုစကားကိုနားထောင်တာပဲတည့်ရတော်တို့တပည့်တော်တွေနဲ့အတူဂါလိလဲအိမ်ကိုဖြတ်ကူးကြတယ်မာကုလေးမှာကိုတော်သည်ထား၍တိတ်ဆိတ်ငြိမ်ဝတ်စွာနေဟုလေနှင့်ပင်လည်းကိုဆုံးမတော်မူသည်ဖြင့်လေသည်ငြိမ်၍အလွန်သားရလိမ့်မုံတိုင်းထန်တဲ့ခါမှာလေဦးမှာအိတ်နေတဲ့မုံတိုင်းထဲမှာအိတ်နေတဲ့ယေရှုကထလာပြီးတော့ဘာကိုအမိတ်ပေးလဲဆိုရင်လေနဲ့ပင်လေကိုအမိတ်ပေးတဲ့ခါမှာလေနဲ့ပင်လေဟာငြိမ်သွားတယ်။အဲ့ဒါတပည့်တော်တွေကဘာပြောလဲဆိုတော့အငယ်51မှာသူတို့သည်အလွန်ကြောက်ရွံ့၍ဤသူကအဘယ်သို့သောသူသည်လေနဲ့ပင်လေသည်သူ၏စကားကိုနားထောင်ပါသည်တကားဟုအချင်းချင်းပြောဆိုကြ၏။ဝါ။ကျွန်တော်ပြောမယ်ယေရှုကိုပဲနားထောင်တာမဟုတ်ဘူး။ယေရှုရဲ့သူတို့သမီးယေရှုထဲကထုတ်လိုက်တဲ့ဘုရားသခင်ရဲ့သားသမီးတွေရဲ့ပြောတဲ့စကားကိုဒီလောကကဘာကြီးကနားကိုနားထောင်ရတယ်။ဟန်ပြတနာကယုံကြည်သူတွေအဲ့ဒီအခွင့်အာဏာကိုသဘောမပေါက်။ကိုယ်ထဲမှာရှိတဲ့နံဝိညာဉ်ရဲ့တကောကိုသဘောမပေါက်။ကိုယ်ဘသူလဲဆိုတော့သဘောမပေါက်။ကိုယ်ဘသူနဲ့ဆိုင်လဲဆိုတော့သဘောမပေါက်တဲ့ခါမှာခွေးဟောင်းရင်ထွက်ပြေးတယ်။ခွေးဟောင်းရင်ထွက်ပြေးတယ်။ခွေးကိုတိတ်လို့ပြောမတိတ်ဘူး။တပင်းနေလေတွေပင်လေခဏထားလိုက်ဟောအခုတို့မှနားလေတဲ့အတန်ကြားရတဲ့ခွေးတော်မှကိုယ်စကားနားမထောင်ဘူးဆိုရင်ကျွန်တော်ပြောမယ်သင်ဝိညာဉ်လူတယောက်လိုအသက်ရှင်ဖို့လိုအပ်နေပြီဟာလေလုယာသင်ရဲ့အထက်မှာရှိနံဝိညာဉ်ထဲမှာရှိတဲ့ထိုဝိညာဉ်အရှိတကုန်းနဲ့အသက်ရှင်ဖို့လိုအပ်နေပြီအာမင်ဆုံးပြောမယ်အဲ့ဒီပင်လယ်နဲ့လေကိုအမိတ်ပေးပြီးသွားတဲ့ခါမှာယေရှုဘာဆက်ပြောလဲသိလားကျွန်တော်အဲ့ဒါလေးကိုအရန်ကောင်းတဲ့ကြောင့်မကျွန်တော်ဖတ်ပြခြင်းနဲ့ယေရှုကဘယ်လိုပြောလဲဆိုတော့ပင်လယ်လေမဟုတ်ပင် sorry ပင်လယ်နဲ့လေမဟုတ်ဘူးသူကဘာကိုပြောလဲဆိုတော့တိမောသဖန်ပင်၆တဲ့အရာမာကု7:21ကနေစဖတ်ချက်23မှာโอเค20ရက်နေစဖတ်ချက်နည်းနည်းချိန်တွင်လမ်း၌သွားကြစဉ်တိမောသဖန်ပင်သည်အမျက်မှစာ၍သွေးချောက်လျက်ရှိသည်ကိုမြင်ကြ၏စဖတ်မယ်ပေတျုသည်သတိရလျင်အရှင်ဖျားကြည်တော်မူပါချိန်တော်မူသောတိမောသဖန်ပင်သည်သွေးချောက်ပါပြီတကားဟုလျှောက်လေ၏ယေရှုကလည်းသင်တို့သည်ဖျားသခင်ကိုယုံကြည်ခြင်းရှိကြလော့ငါအမှန်ဆိုသည်ကအချင်းသူသည်ယုံမှန်သောစိတ်နှင့်ကင်း၍မိမိဆိုသည့်အတိုင်းဖြစ်မည်ဟုယုံကြည်လျက်ထိုတောင်ကိုနေရာမှရွေ့လော့ပင်လယ်၌ကျလော့ဟုဆိုလျှင်ထိုသူဆိုသည့်အတိုင်းပြဿနာလိုက်ထွက်ပြေးရမယ့်အထက်မှာတို့တွေမပါဘူးပြဿနာကိုရင်ဆိုင်မယ်အမိန့်ပေးမယ်လေနဲ့ပင်လယ်ဟာယေရှုစကားကိုနားထောင်တယ်ပြဿနာတွေတောင်းနေအခက်ခဲတွေဟာလေလုယာတို့ရဲ့စကားကိုနားထောင်ရလိမ့်မယ်အာမင်သင်သာသင်ရဲ့နံဝိညာဉ်အခွင့်အာဏာကိုသဘောပေါက်မယ်ဆိုရင်ဝိညာဉ်နယ်ပယ်ကိုချိန်ပြီးတော့အဲ့ထဲမှာအသက်ရှင်မယ်ဆိုရင်သင်ဟာသင်ရဲ့ပြဿနာတွေကိုစကားပြောလို့ရတယ်ဆိုတော့ကောင်းကောင်းသဘောပေါက်လာလိမ့်မယ်ငွေချပြဿနာတွေလားလူမှုရေးပြဿနာတွေလားသင်ရဲ့မိသားစုပြဿနာတွေလားယေရှုနာမနဲ့ညှင်းဆန်တယ်ဟာလေလုယာကျွန်တော်တို့ကဝန်ခံမှာယောဂါတွေပြောပေါင်းယောဂါတွေအနာယောဂါတွေယေရှုနာမနဲ့ညှင်းဆန်တယ်နာကျင်ခြင်းတွေเยชูนามနဲ့ညင်းဆန်တယ်ဒီတမှာအကျွေးရှိတော်သူတွေရှိလားမသိဘူးငွေချင်းနဲ့ပတ်သက်ပြီး breakthrough မဖြစ်တော်သူတွေဝန်ခံမအောင်ယေရှုနာမ၌ငွေချင်းချုံနှောင်ခြင်းကလွတ်ပြီအာမင်ပြဿနာကိုအမိတ်ပေးရအောင်ဆိုကြည့်ဆူတောင်းတဲ့ຢာတွေပြောင်းသွားပြီနှခန်းဒီတောင်းပေးပါโอ้โหနိုင်ငံကိုចောင်းသွားတက်ခြင်း ਨੇ อืมဟိုစီးပွားရေးလုပ်ငန်းနည်းနည်းလေးအဆင်ပြေဖို့မအားစားပါအလုတ်ကိုင်းမှာယာလူလေးတက်ဖို့ကိုတော့မဟုတ်တော့မဟုတ်တော့နံဝိညာဉ်ဝိညာဉ်လူတွေကလည်းဆုမတောင်း
Hello. Ha, တခါဒီကျွန်တော်တို့ကဖျားစီကိုချင့်ကတ်တဲ့ခါမှာဆူတောင်းပြေဖျားလို့ချင့်ကတ်တယ်ကျွန်တော်တို့ကဖျားစီချင်းကတဲ့ခါမှာဆူတောင်းပြေဖျားလို့ချင်းကတဲ့ဖျားစီဟိုဟာပေးပါဒီဟာပေးပါဖျားကအဖြေလဲပေးပါဟာလေလုယာဝမ်းသာတယ်ဖျားအဖြေလဲမပေးရောဖျားကိုစိတ်ကောက်တယ်ဖျားကိုဒေါသထွက်တယ်ဖျားကိုပြဿနာရှာတယ်ဆူတောင်းပြေဖျားဒီဖျားမရရင်ဟိုဖျားကိုပြောင်းမဲ့အဖွဲတွေအဲ့လိုမျိုးအဖွဲတွေဖြစ်တယ်ကြည့်နော်ဖျားကိုစကိုဆူတောင်းနေရလိုချင်လို့ချင်းကတာဟဲ့ဖျားပြောတယ်မဟုတ်ဘူးကျွန်တော်တို့ကဆူတောင်းတယ်ဖျားမဟုတ်ဘူးမင်းအထက်မှာရှိတယ်မင်းအထက်မှာရှိတယ်နံဝိညာဉ်တကိုးကြီးတယ်ကောင်းကင်တမန်တွေကမင်းကိုခါစားရတယ်။ကောင်းကင်တမန်တွေကမင်းကိုပြုစုရတယ်။ကောင်းကင်တမန်တွေကမင်းကိုအလုတ်ချွေးပြုရတယ်။မင်းရဲ့အယိုက်ရာအင်မတန်ကြီးတယ်။မင်းရဲ့အယိုက်ရာငါနဲ့အတူတူပဲ။ကျမ်းစာဒီလိုပြောကျွန်တော်တို့ကခရစ်တော်ထဲမှာရှိတယ်။ကျမ်းစာကဒီလိုထပ်ပြောတယ်ခရစ်တော်ဟာခမည်းတော်ရဲ့လက်ရာဘက်မှာရှိနေတယ်။ပလင်တော်ပေါ်မှာစိုးစံနေ။တကယ်တော့သင်ဒီမှာထိုင်နေတယ်။ဒါပေမဲ့သင်ရဲ့ဝိညာဉ်အခွင့်အာဏာရှိတဲ့နေရာကောင်းကင်မှာဖြစ်တယ်။ယေရှုခရစ်တော်စီမှာဖြစ်တယ်။ဒါဆိုရင်ဒီဆူတောင်းနေဘယ်ကဆူတောင်းနေတာလဲ။ကောင်းကင်ကနေဆူတောင်းနေတာ။ Wow.ကျော်ရကဆူတောင်းတာကိုခမ်းမတွေကဆူတောင်းနေလို့ထင်တဲ့လူတွေရှိတယ်။သင်အခွင့်အာဏာကိုစုပ်ကင်လိုက်တာဘယ်အခွင့်အာဏာလဲ။ကောင်းကင်ပလင်တော်ကအခွင့်အာဏာကိုယူပြီးတော့ဆူတောင်းတာဖြစ်တယ်။ဟာလေလုယာ။ယေရှုခရစ်တော်နဲ့အတူခရစ်တော်ရဲ့နှလုံးသားယဉ်ကုန်တဲ့ဘုရားသခင်နှလုံးသားယဉ်ကုန်တဲ့ကိုကြားပြီးတော့ဘုရားသခင်ဒီတိုင်းနိုင်ငံကိုကိုရောချစ်တယ်ဆိုတာကျွန်တော်တို့သိတယ်။ကျွန်တော်တို့သိတယ်။ဟာလေလုယာ။ဒီတိုင်းနိုင်ငံမှာရှိတဲ့လူမျိုးပေါင်းစုံကိုရောချစ်တယ်ဆိုတာသိတယ်။သူတို့ကယ်တင်ခြင်းရှာဖို့ယေရှုနာမနဲ့ဆူတောင်းပါတယ်။ကိုရှင်ပြသူတို့ကိုကယ်ပါ။ဟာလေလုယာ။အိုးဒီနိုင်ငံကိုနှိုးထားစေပါ။ဒီနိုင်ငံကိုရွေးနှုတ်ပါ။ဒီနိုင်ငံမှာကိုရှင်ဘုရားရဲ့အလိုတော်ပြည့်စုံစေပါ။ဆူတောင်းချက်တွေပြောင်းသွားပြီ။ဆူတောင်းချက်တွေပြောင်းသွားပြီ။ကိုလိုချင်တာတွေမဟုတ်တော့ဘူး။ကျမ်းစာကဒီလိုပြောတယ်နိုင်ငံတော်နဲ့ရှေးဥစွာရှာပါ။နောက်မှလို့တော့အရာများ။ဘုရားတောင်းခိုင်းနေတဲ့အရာကဝိညာဉ်နဲ့ပဲတဲမှာနိုင်ငံတော်နဲ့ဆိုင်နေရ။ဟာလေလုယာ။ဝိညာဉ်နဲ့ကယ်တင်ခြင်းရတဲ့ဖြောင့်မတ်ခြင်းတရားနဲ့ဆိုင်တဲ့အရာကိုတောင်းခိုင်းနေတာကျွန်တော်ဆူတောင်းတဲ့အရာတွေအားလုံးက list ကိုချရေးလိုက်ရင် shopping mall မှာသွားပြီးတော့ဈေးဝယ်တဲ့ list အတိုင်းပဲအတူတူပဲဟိုကလိုတယ်ဒီကလိုတယ်ဟိုကလည်းမရှိဘူးဒီကလည်းမရှိဘူးကိုတော့ပေးပါဒါရပြီဟိုကမရသေးဘူးကိုတော့နောက်ကျနေပြီနော်အမေနောက်ကျနေပြီတဲ့အချိန်ကိုဖန်ဆင်းတဲ့ဖခင်ကိုနောက်ကျနေပြီတဲ့ဖခင်ဟာအချိန်ရဲ့အပြင်ဘက်မှာပန်းစင်းချင်းအားလုံးရဲ့အပြင်ဘက်မှာစိုးစံတဲ့ဖျားဖြစ်တယ်။သင်နဲ့ကျွန်တော်ကိုချစ်လွန်းလို့ကောင်းကင်ဘုံကိုကြွလာပြီးတော့ထိုကောင်းကင်ပလင်တော်ရဲ့မှာသူ့စီကိုအစီတားမချိတိုးဝင်လို့ရအောင်သူ့ရဲ့တပါးတော်တော်ယေရှုခရစ်တော်ကိုဒီလောကကိုဆေလွတ်ပြီးတော့သင်နဲ့ကျွန်တော်တို့လက်ဝါးကားရင်ပေါ်မှာအပြစ်ရှိမြတ်ကိုဆေးကျော်လိုက်တဲ့ခါမှာထိုပလင်တော်ရဲ့မှာစိုးစံသောဖျားသခင်စီကိုအစီတားမရှိတိုးဝင်ခင်ရသွားတယ်။နောက်ချမ်းသာကဘလို့ရေးလဲဆိုရင်ထိုကယုဏပလင်တော်ကိုအစီတားမရှိရဲရင်စွာတိုးဝင်ပါတဲ့။သင်ရဲ့နေရာမှန်ဟာပလင်မှာဖြစ်တယ်။သင်ရဲ့နေရာမှန်ဟာကောင်းကင်ရဲ့ပလင်မှာဖြစ်တယ်။ခရစ်တော်နဲ့အတူတူဖြစ်တယ်။အာမင်။ခရစ်တော်နဲ့အတူတူဖြစ်တယ်။ဘာအားဖြင့်လဲ။ဝိညာဉ်တော်အားဖြင့်ဟာလေလုယာ။ဘာအားဖြင့်လဲ။ဝိညာဉ်တော်အားဖြင့်ဘာအားဖြင့်လဲ။ဒီနေ့ကျွန်တော်ပြောတဲ့အရာအားလုံးကနာမ်ဝိညာဉ်ကိုပြောနေတာ။သင်ဒီမှာထိုင်နေတယ်မသိတဲ့မှာရှိတဲ့နာမ်ဝိညာဉ်သည်ဒီနေရာမှာထိုင်နေပေမဲ့ဒီနေရာကနေပြီးတော့အခြားသောနိုင်ငံတစ်နိုင်ငံကိုသွားရောက်ပြီးတော့တက်ရောက်စေတဲ့ဆုတောင်းချက်ကိုဆုတောင်းလို့ရတယ်။ယေရှုခရစ်တော်ကလူတွေကိုကြမ်းမာပေးဖို့ရန်အတွက်မျက်နှာချင်းဆိုင်စုံစရာမလိုဘူး။အဝေးကနေပဲသင်ပြန်လိုက်ပါ။သင်ရဲ့သားကြမ်းမာပြီ။သွားတဲ့အခါမှာသူ့ရဲ့သားကြမ်းမာသွားပြီ။သူ့ရဲ့သမီးကြမ်းမာသွားပြီ။အချိန်တွေကဘုရားကိုစီတားလို့မရဘူး။အကွာအဝေးတွေကဘုရားသခင်တကိုယ်တော်ကိုစီတားလို့မရဘူး။ဒီနေရာကနေဆူတောင်းနေအခြားနေရာမှာဖြစ်ပြနေပြီ။ဘာကြောင့်လဲ။အဲ့ဒါဝိညာဉ်နယ်ပယ်လို့ခေါ်တယ်။အာမင်။ဝိညာဉ်နဲ့ပဲလို့ခေါ်တယ်ကျွန်တော်ပြောပြမယ်တမန်တော်ဝိတုခန်းကြီး9ငယ်55ချောင်းမှာပေတျုသည်လမ်း၌ရှောက်သွားစဉ်အနာဆွဲသောသူတို့တွင်တယောက်သောသူကိုတယောက်ယောက်ကိုသူဤအယိတ်လွှမ်းမိုးစေခြင်းကပြောကြပါအယိတ်ခုဒီမှာကျွန်တော်ရဲ့အယိတ်ရှိတယ်ဟမ်အယိတ်အခုဖြတ်ပြီဖြတ်ပြီအယိတ်ဖြတ်ပြီဖြတ်ပြီဖြတ်ပြီနားလားအယိတ်ဖြတ်တာအဲအယိတ်ဖြတ်တာသိအောင်သိလားမသိသိရင်အယိတ်ကိုလူတွေခဏခဏတန်းနေဘူးတယ်မလားနားလားဘာမှထိတွေ့ကင်တွေ့အရသာဘာမှခံလို့မရတဲ့အယိတ်ဖြတ်တာတော့မှာတဲ့ကျမ်းပါလေပေရာကကျမ်းပါစီရလေသင်ရဲ့အထဲမှာရှိတဲ့နံဝိညာဉ်အဲ့တကိုးဖြစ်တယ်ဝိညာဉ်တော်ရဲ့တကိုးဖြစ်တယ်အပြင်မှာခြေတော်သင်ကအာတာမန်လူလိုပဲဒါပေမဲ့သင်တာမန်လူမဟုတ်ဘူးသင်ဟာဝိညာဉ်လူဖြစ်တယ်ဟာလေလုယာသင်ဟာဝိညာဉ်လူဖြစ်တယ်အဆုံးသက်လေးပြောပြခြင်းတယ်အချင်းတို့များပြားစွာမွေးဖွားကြပါမွေးရတာဘယ်သူလဲအာရန်လားဧဝါလားဒါပေမဲ့ဘယ်သူနဲ့ပေါင်းရလဲမွေးရတာကယေရှုလားအသင်းတော်လားဘယ်သူနဲ့ပေါင်းဖို့လိုတယ်
바고 모이라래. 사디 모이더야디. 사디 원인어 모이더야. 대아편 벼서 원인 명명아서. 대아편 원인 명명아서. 대아편 원인 명명아서. 대아편 원인 명명아서 모이파고 배야로시래. 아 대너 아편 원인 명명아서 모이파고 배야로시래. 오 저 예수 그리스도네 방패비로 할렐루야. 오 벼서 원인 명명아서 보트라보 디로카지야. 배야드게야 따리 보토메야고 싸우네자래. 아때판세제네말에파야가디로벼래아체노냐비앙소모이포앙자로녀지고삐세위에당자로할렐루야피야시앤봉도함녀지고루안모도알리메아멘요아비와노탈루림장지비앙래오메바서쩌노로빵네루빵루쩌노로빵패데루빵루부두네빵나래헤따로다예수네나우송아래네빵나래데카마 진호 할렐루야 원인 루사 도바진 시 원인 루사 도바진 시 원인 루사 모이파진 시 원인 루사 때야우태게는진야라모부 두내사인내루리게는진야라 할렐루야 할렐루야 때야우비디야 오 아떼도 원인에 모이파라래 바고 변이라래 판신신고 변이라 바아쩌래 바아쩌 판신이라래 짠사가 뒤로 변래 ကောင်းကင်တင်းနဲ့ညည်ကြည့်တဲ့တွေ့ကောင်းကင်သွားမဲ့သူများစော်ရီပါကျွန်တော်ညည်ကြည့်တဲ့ကိုပဲပြန်ရောက်มาဖြစ်တယ်တန်ကြောင့်အဲ့ဒါကိုအစင်ပြေအောင်ကျွန်တော်တို့ခရစ်တော်နဲ့အတူစိုးဆံရတဲ့အချိန်ကာလတစ်ခုရှိတယ်ဘာလို့ခေါ်လဲဆိုနှစ်တထောင်ကာလလို့ခေါ်တယ်ခရစ်တော်နဲ့အတူစိုးဆံရမှာဘာအနေနဲ့လဲဝိညာဏကိုခံတာနဲ့ဘာ ဒီစာတိကနေပြီးတော့ဒီမြေအိုးကနေပြီးတော့ဝိညာဏကိုခန္ဓာနဲ့ပန်ဆင်းတယ်မြေအိုးနဲ့ပန်ဆင်းတယ်ဒါပေမဲ့အခုသင်တဲ့ကျွန်တော်ကိုဘုရားသခင်အသစ်ပြန်ပန်ဆင်းတဲ့အခါမှာဝိညာဏကိုခန္ဓာအသစ်နဲ့ပန်ဆင်းတော့မယ်ဟာလေလုယာကိုခန္ဓာအသစ်ကိုပြေတော့မယ်ဟာလေလုယာသင်ရဲ့အထက်မှာရှိတဲ့ဝိညာဉ်ဟာဒီစာတိကနေပြီးတော့ဒီမြေအိုးကနေပြီးတော့ဝိညာဏကိုခန္ဓာနဲ့ကိုပြောင်းရွှေ
တဲ့အသင်းတော်ဒီဟူသောဟောကောင်းကင်ယေရုရှလင်ဟာတက်ရောက်လာလိမ့်မယ်တဲ့ထုံမြို့မှာတဲ့နေရဲ့အလင်းလရဲ့အလင်းကိုမလိုတော့ဘူးတဲ့ဘာကြောင့်လဲဆိုတော့ဖယားသခင်ဟာသူ့ရဲ့လူတွေနဲ့အတူစိုးစံမှာဖြစ်တယ်ဟာလေလုယာဖယားသခင်ကျွန်တော်နဲ့အတူရှိတော့မှာဖြစ်တယ်အတူရှိတော့မှာဖြစ်တယ်ဖယားသည်တဲ့ကိုချစ်လွန်းလို့အဲ့ဒီကောင်းကင်ကနေအခုနောက်တစ်ခါမြေကြီးကိုထပ်ပြီးတော့ဆင်းလာပြီတဲ့ကိုချစ်လွန်းလို့အဲ့လောက်ထိတဲ့ကိုတန်ဖိုးထားတယ်အဲ့လောက်ထိတဲ့ရဲ့အယိုက်ရာဟာကြီးတယ်ဘာကြောင့်တဲ့စိတ်ကကြာနေတာလဲဘာကြောင့်အားငယ်နေတာလဲဘယ်ယာတွေကတဲ့ကိုတုံလှုပ်စေတာလဲဘယ်ယာတွေကတဲ့ကိုချောက်လန့်နေတာလဲဟေးကောင်းကင်သားတွေကကြောက်စရာမလိုဘူးကောင်းကင်သားတွေကကြောက်စရာမလိုဘူးဟာလေလုယာလက်များကိုမြောက်ပြီးလဲဝိညာဉ်တော်ထဲမှာဆူတောင်းရအောင်ဟာလေလုယာThank you, Jesus. Thank you, Lord. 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 Thank you, Lord.Thank you, Jesus. Shakana Borobo Shedere. Holy Spirit, Holy Spirit. We welcome you, Holy Spirit.Hallelujah ဆက်ပြီးဆုတောင်းအောင်ဆက်ပြီးဆုတောင်းအောင်ဘုရားသခင်ဒီချိန်မှာသူနံဝိညာဉ်အားဖြင့်ကိုယ်ွယ်သောသူများကိုရှာဖွေနေတဲ့ဘုရားဖြစ်တယ်။သင်ရဲ့နံဝိညာဉ်နဲ့ချိတ်ဆက်ရအောင်ဘုရားသခင်နဲ့ငါကိုကိုယ်ွယ်တဲ့သူတွေမှန်သမျှနံဝိညာဉ်နဲ့ကိုယ်ွယ်ရမယ်လို့ဘုရားကပြောတယ်။အော်သင်ရဲ့နံဝိညာဉ်တွေကတောင်းတတဲ့အရာ၊စာငတ်တဲ့အရာ
Pray in the Holy Spirit. Hallelujah. Pray in the Holy Spirit. Pray in the Holy Spirit. Pray in the Holy Spirit. Shakara bobo shiri ade. Pray in the Holy Spirit. Pray in the Holy Spirit. Kodarama bobo shiri ade. Thank you, Lord. Thank you, Lord. Thank you, Lord. Hallelujah. Bianchi, good old Luria, when you messy go puma, when you nani go chaseva, when you messy go puma, when you nani go chaseva, when you never go genyabiro, when you never said in the nature, great puja genego to Bobiro, oh Groschampia, come in the name, Yeji, the Pinsen, all the Pipazi, oh Groschampia, oh Di Loga Gabago, oh Sodo, oh Koroya Tari, Portamaya, Di Loga Giga down down in it, Di Loga Giga down down in Yakubi, Korea Tata Media Portanibi, oh Tintalo, Lino Tia, Leha Yolavi. Hallelujah. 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 Thank you, Lord. Thank you, Lord. Thank you, Jesus. Hallelujah. Pity you got to Yaha. Lurina Tira Kamanayoga, she a little jam money. Tope you, Mashido Takoa de Malashide. Tope you, ha, when you look at the thing, when you look at it. Nene Lima Jomadov, Nene Lima Jomadov. Tope you get in Opia Tingle, get in it. Tope you, a bait they bid Opia Tingle, a bait they bid in it. Oh, Paul, you got to your carbank, carcine, to your lakaimboa. To don't have Powago, be like the Kama, Teddy Powago, Tide Ludi, Jamare. Do your car seagull, be like the Jayware was out there, Luma Yabu, I mean, any car see to your Powago, T. Dor, Tumyanga, Jama Jayashi. Piacia, Tingo, I always know my lacan at home to Jenna. Hallelujah, hallelujah. Inia Sabido, suit down Jedi Pyongya, suit down Jedi Pyongya. And I got a main baby on Mount Hoya. Yes, I am. It did have a Majama Mava, she thought the thing, and I got on Yes, I am. Can Sayoga go Yes, I am. See, I went up your limo, Jay do the DJ do it, Hoyoga do the Dioga do it, and I'll be able to win you look at it. Hey, win you look at it. Yes, shoot a man in Yes, and it. Yoba, yes, shoot a man in Ayoga go Yes, and it. Hallelujah, Shakara Baba. Luriga, think of your limo. Chain it got thing of being unable to be on a limb. Oh, I'm a chin, I'm a chin.
အချင်းတွေကစိုးနေတယ်စီးပွားရေးတွေမကောင်းဘူးဒါပေမဲ့ဘုရားသခင်ကပြောတယ်သင်ဟာဒီလောကရဲ့လင်းဖြစ်တယ်သင်ဟာဝိညာဉ်လူဖြစ်တယ်သင်ဟာအောင်မြင်တော်သူထက်အောင်မြင်တော်သူဖြစ်တယ်ဟောသင်ဟာဘုံစည်းစိတ်ရှိသောယေဘုယျအမျိုးဖြစ်တယ်သင်ဟာငါ့ရဲ့အပေါင်းအသင်းဖြစ်တယ်သင်ဟာငါ့ရဲ့လူမျိုးဖြစ်တယ်သင်ဟာသက်ရှင်သောအနွယ်ဖြစ်တယ်ဟာလေလုယာဟာလေလုယာအိုးဘုရားသခင်သင်ရဲ့အသက်တာမှာကြီးမားသောဘိသက်ကိုတွန်းလောင်းနေရှိတယ်ဟာလေလုယာခရစ်အလုံးမျက်စိမရအောင်အလုံးမျက်စိမရအောင်ဟာလေလုယာအဲ့ဒီဘိသက်ဟာအဝေးကြီးမှမဟုတ်ဘူးသင်ရဲ့နှလုံးသားထဲမှာသင်ရဲ့နှုတ်ရှာပစံမှာပြောပါငါဟာဘိသက်ခံရသောသူဖြစ်တယ်မဆူတောင်းတဲ့ခါမှလူတွေချမ်းပါမယ်။နတ်ဆိုးတွေကိုနင်းထုတ်တဲ့ခါမှထွက်သွားလိမ့်မယ်။အစိတ်တော်ကိုစားတဲ့ခါမှဘေးဥပါမဖြစ်ဘူး။ဟာလေလုယာ။ဒီလောကကမ္ဘာဟာငါရဲ့စကားကိုနားထောင်ရမယ်။ပြောပါဒီလောကကြီးဟာငါရဲ့စကားကိုနားထောင်ရတယ်။ယေရှုနာမနဲ့ဝန်ခံချေကြတယ်။ငါဟာအောင်မြင်တော်သူထက်အောင်မြင်တော်သူဖြစ်တယ်။ငါဟာဝိညာဉ်လူဖြစ်တယ်။ငါဟာဖရာသားဖြစ်တယ်။မာနရဲ့လက်နဲ့တွေမာနရဲ့နီးလန်းတွေမာနရဲ့သွေးဆောင်မှုတွေကိုယေရှုနာမနဲ့ညှင်းဆန်တယ်။ငါဟာချမ်းသာတော်သူဝမ်းမြောက်တော်သူဘိတ်သိက်ခံရသူတကောနဲ့ပြည့်တော်သူဖြစ်တယ်။ဟာလေလုယာဝန်ခံရအောင်ချီးစိုးပြီးဝန်ခံရအောင်ဟာလေလုယာ Thank you Lord.나쇼가뼈긴위아비도다시변해못되게냐스타우제기다ဖျားရှာအမှုတက်ကိုစားပြုနေပြီ။သင်ရဲ့ဝိ
When you never in my Pia, I'm with the go pew navy. Hallelujah, Yonji Jenna Wokanya, Yonji Jenna Toyago, or Yonji Jenna Toyago Lakanya. When you never in the Pia, she put Yale Yarago Chia, a Chodoli, a two cent or Yapjari, you buy your Nego Yakubi, Yale Yashibi. Hallelujah, hallelujah. They are the Kamarika Totorakama, Chalu the Yapjadabi. Maturo, they are Winjin Lun in it, Takone Piedo to the Yon in it. I think I've got the Natown ego, a main baby dog, Shrek Hine Ludion in it. He came out of Totavi. Hallelujah, hallelujah, hallelujah. Thank you, Lord. Thank you, Jesus. Hallelujah. It's a matter of maybe a Yarigo Lotion and Pajoni, the Loga Kabajiha, Piatin Tari, Portome Yago downtown. Pansinja and Timale, the Kaya Pansin, the Gedo, Ludago, Quayana, Pedro, Cheno, Yabja, Samui Pajalo, Mijigo, Pierce in Nanjalo, Piacian, two and Nangan, or good champion, where General Gutinia, Loka Matara, Pierre, Piacian, General Gongan Bomakova, General Gutti, Loka Magutare, Patuele, two and Nangan or Che, one more and Trepid, two and Nangan or Che, winners of Pago Burale, Joso, William Yamas, of Piazigo, Yala, Go Pura Pire, William Dami Yamas, or Mui Pare, Yago Pura Pire, Piago Matido, Ture, Piago Tila, Bido, Nangan Orego, Winya. Yago Pura Pire, Zadi Luga Tiago Nale Mamma within Echinoga, Winnie Luke, Hallelujah. Winnie Luga, Winnie Yarego Nale. Now, this time I may be able to suit down to those who are the agent Pianine, the Amidazu Pianine, three Nemo Cobra D. Chama Sudan Bill County Pia, Hallelujah. They have Payada Pire, Hallelujah. They have Payada, the three Nawinio County Paper. Oh, three Tadamacho now, Tarayago D. Chama Chopia Yao. A Chodomi Baria, the new Tad Mid Sonte Yao. Ramo Tenu at the Medi Pianine, Trima Pianine, Miri Pianine, and Sonte Yao Pianine. Suit down Yao, three other Darema. Oh, Piata King of Mamina, Poka Tari. Oh, poke out on the Alamo. Yes, sugar on a manifest. Hallelujah. In it, Payashing Adi, oh, think of Quayana beat Harry. Think of Tor Quayana go beat Harry Dapide. Yes, sugar on a man. Sway kindly. Ludia that I go chone on Tado. Ludia say when you go chone on Tado. Oh, Tor, Manea Lena Shidmiago. Chopia Yado, Quinta go the Tila Tama Payate, baby. Yes, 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 hallelujah. Yakuba Mutego Punibi, Pyoto Dapian Labi, Midasuri Pouncibi, hallelujah, hallelujah. Midasuri Pouncibi, oh, Ain't Name, Lani, Machiman Yenipian Navy, hallelujah. Yakuba Tipian Navy, Yakuba Tobajan Pinavi, Yakuba Nabjas, and we've watched in a Pinavi, hallelujah. Thank you, Jesus. Amen. Hallelujah. Hallelujah. Sabi Sudama, Sabi Sudama. Then the Egyptian and Name Kobi or Sudama, Gaunji Beba. Three other Arama Chonam Hare Yarego, Yeshuna Mani Pupeba. Toquina Anaha. Gaungi the Mani let him up Yama Tabu. Athena or my bait Hare. Yonchi Drosi my bait Hare Aquana today. A Tom Yuba. Yes, yes, yes. Hallelujah. Thank you, Jesus. Yang dikamar emas Yesus Kristus. Mimi ada tak kena dengan bayi sempit? Lepas ini kamu kopi lagi hanya masih kena ibu. Ini hodor yang nukubat orang emas barai dudia aje mui puaja insurai jago tenter darah emas makan zaya ibu soye. Acho doa tu lega tenya buat tenter darah emas tebi doain. Tembelo emas bego jam le so mati jabu pihne. Kudo kau mula ulas soye, lode. Acen acen la acen le, dah memen tenti ni le. Tenya kudo kau mula tenya acen ha. ตีนอภิโกมันมีวูซาตีนตีนี่เลยตีนพิวเรอภิฮะตีนอเจนแท้ตีนกูต้องกำมือแท้โปบีรอจีเลยซาตีนตีนี่เลยชุดอัตุเรียเครียดอันเช่นเลยมวยเรียเครียดอันเช่นเลยพยายามจะมาจีลาเลยแต่ไม่ต้องบอกอัตุเรามันจะเจนข้ามมาเยชูพยายามกูงาบอยเกดิมไปเช่นเช่นเงี้ยพี่อัตุเรียกูขอพิจูโซเจนจะเจนข้ามมาไม่ชี้เกดิบุโซยเยชูพยายามนิกอดิงอบยอดรูเบชนอบยอดเจมาเลยตุเรียเจมวยเจมาขันยาบุโซยตีนพยายามที่ยังไงงานกูวิญญาณมามาหู จะนอนเบื่อมาบุเยชูเบื่อรับเชื่อเยชูพยายามกูไม่มีอะไรที่เก่งเกินไปเช่นเพื่อยงจีลักขันโตตูกาเบตีเจียตะพักแกมาพยายามที่เนี่ยอัดูชิมาเชื่อเลยแล้วเจ้าหนี้เนี่ยจะนอนอัดตาดามก็หงส่งเข้ามาที่ข้ามมาเรามาชีดอดุลส่งที่ยาวกะจะนอนอย่าบอกอัดตาจะมาอย่าบอกอัดตาดากู ดีนี่มาเสียหัวเรื่องกูไปดูอาบเช็ดจานเลยข้ามาปูแบนเจนเพื่อเลยโซยเจนเพื่อเลยเตะปีด้วยเบกูยอมเลยส่งมาเตะจ้าบุจะน้องพี่เรื่องเตะจะมาพี่เรื่องเตะหาชีเรื่องตัวจ้ามุลโทษดูเสียเตะจ้าเงยโก้ไว้ตัวบุอุดีเรื่องตัวจ้ามุลจะน้องบอกว่าเตะจ้าเจนเลยมาเตะเกี่ยมาส่งเพื่อจะช้าเจนเลย
သင်ကိုခန္ဓာထဲမှာရှိအသက်ဝိညာဉ်ဘယ်အချိန်သင်ကိုခန္ဓာကထွက်မလဲဆိုတာသင်မသိနိုင်ပါဘူးလူရဲ့အသက်ဟာလူရဲ့ဝိညာဉ်ဟာကိုယ်တော်လည်းမဆန့်မီဆန့်တော်လည်းမကွေးမီတမဟုတ်ချင်းအတွင်းမှာခဏလေးအတွင်းမှာမျက်စိတမိတ်လျက်တစ်ပြတ်အတွင်းမှာသင်ကိုခန္ဓာတွေကနေထွက်သွားနိုင်တယ်ထွက်သွားပြီးသွားရင်တည်ပြီးသွားပြီဖြစ်ရကြောင်းမလို့သင်ဟာဆုံးဖြတ်ဖို့ရန်ခွင့်ရမရှိတော့ဘူးအကြောင်းမလို့အခုယေရှုဖခင်ကသင်ကိုကယ်တင်နိုင်တဲ့အချိန်သင်ကိုကယ်တင်ခြင်းသတင်းစကားပေးပြီးတော့သိနေတဲ့အချိန်ကြားရတဲ့အချိန်မှာမိမိရဲ့ဒုစရိုက်ဖြစ်ကိုတောင်းတရလေယေရှုဖခင်ကိုယုံကြည်လက်ခံဖို့ကျွန်တော်နှိုးဆော်ချင်ပါတယ်အားလုံးခဏလောက်မျက်စိမိတ်ကောင်းကောင်းရအောင်ခံမာရီမှာရှိတော်သူများအားလုံးယေရှုပြုပြီးတော့မျက်စိမိတ်ကောင်းကောင်းရအောင်ပရိသတ်ထဲမှာရှိတော်သူတစ်စုံတစ်ယောက်ကကျွန်တော်ကျမဒီနေ့မှာယေရှုဖခင်ကိုကျမရဲ့ကျွန်တော်ရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ခေါ်ဖိတ်လက်ခံချင်ပါတယ်ဆိုတော့သူများရှိရင်အားလုံးမျက်စိမိတ်ကောင်းကောင်းနေတဲ့အချိန်မှာကျွန်တော်မြင်ဖို့ရန်လက်ကလေးကိုမြှောက်ပေးပါကျေးဇူးတင်ဖခင်ကောင်းကြီးပေးပါစေဖခင်ကောင်းကြီးပေးပါစေအများကြီးရှိတယ်လက်ခုပ်တီးပေးပါဦးလက်ခုပ်တီးပေးပါဦးအများကြီးရှိတယ်ဖခင်ကောင်းကြီးပေးပါစေရာကောင်းကြီးပေးပါစေရှိပါသေးလားရှိပါသေးလားဒီနေ့ဟာသင်ဒီနေ့ဟာလာတာပထမဆုံးအချိန်ဖြစ်နိုင်ပါတယ်ပထမဆုံးအချိန်ဖြစ်နိုင်ပါတယ်ဒါမှမဟုတ်သင်တတိယပါပထမဆုံးအချိန်ဖြစ်ပေမဲ့နောက်တစ်ချိန်ဒီလိုခွင့်ရသင်ရချင်မှရလိမ့်မယ်ဒီနေ့ဟာသင်ကောင်းကင်ရဲ့သတင်းစကားကိုကြားရတဲ့အချိန်ဖြစ်တယ်ကယ်တင်နိုင်တဲ့ယေရှုဖခင်သင်ရဲ့ကိုယ်ခန္ဓာထဲမှာရှိတဲ့နာဝိညာဉ်ကိုထာဝရထိတိုင်အောင်တာဝန်ယူနိုင်တဲ့ဖခင်ဟာဒီသင်ကိုဒီနေရာကနေပြီးတော့ကြိုးဆုံနေတယ်ထိုဖခင်သခင်ကငါသားငါသမီးသင်ကိုငါချစ်တယ်သင်ရဲ့အပြစ်ရှိသမျှငါလွတ်တယ်သင်ကငါယနေ့ကယ်တင်ခြင်းနဲ့သင်ရဲ့အသက်တော်ကိုငါကိုအနံပါလို့ဒီနေ့ဖခင်ရှင်ကသင်ကိုစကားပြောနေတာဖြစ်တယ်ခဏလုံးမျက်စိမိတ်ကောင်းကောင်းပေးပါအောင်ဆော့ဆော့လက်မြောက်တော်သူများဆက်မြောက်ထားပေးပါကျွန်တော်သိတဲ့ရှိသေးတဲ့တချို့တွေတွေးဝင်မနေပါနဲ့ဒီနေ့အသင်းအတွက်အကောင်းဆုံးချိန်ဖြစ်တယ်ကျွန်တော်နောက်ထပ်အခွင့်အရေးထပ်ပေးချင်တယ်အခုလက်မြောက်ထားသောသူများနဲ့အတူကျွန်တော်ကျမယေရှုဖခင်ကိုမိမိရဲ့အသက်သခင်ကယ်တင်ပိုင်ရှင်ဖြစ်ခေါ်ဖိတ်ကြိုဆိုလက်ခံခြင်းပါတယ်ဆိုတော့သူများရှင်ရှိရနေကလက်မြင့်မြင့်လေးမြောက်ပေးပါဘုရားရှင်ကောင်းကြီးပေးပါစေဘုရားရှင်ကောင်းကြီးပေးပါစေဟာလေလုယာယေရှုဖခင်ကိုလက်ခံကြိုဆိုခြင်းသောသူများလက်မြောက်ပေးပါနာကြည့်ပဲအများကြီးဘုရားကောင်းကြီးပေးပါစေဘုရားကောင်းကြီးပေးပါစေဟာလေလုယာဘုရားကောင်းကြီးပေးပါစေအာမင်အာမင်ကျေးဇူးပြုပြီးလက်မြောက်ထားတော်သူများကျွန်တော်ဆုတောင်းပေးခြင်းနဲ့ယေရှုဘုရားရဲ့လက်တော်တွေကိုသင်ရအသက်တာကိုအံ့နံခြင်းနဲ့ကျေးဇူးပြုပြီးကျွန်တော်ရှိတဲ့ဒီအရှိတ်ကိုခဏလောက်ကြွလာပေးပါလူငယ်များကျေးဇူးပြုပြီးနေရာပေးပေးပါကျွန်တော်လူများလက်ခုပ်တီးပြီးချိုးဆိုပေးအောင်ဘေးနားမှာရှိတဲ့လူများနေရာလေးပေးပေးပါလမ်းပေးပေးပါကိုဘေးနားမှာလက်မြောက်တော်သူရှိတဲ့ဆိုရင်သူကိုဒီရှိတ်ကိုကျေးဇူးပြုပြီးခေါ်လာခဲ့ပေးပါအာရှများလူငယ်များခေါ်လာခဲ့ပေးပါကျေးဇူးတင်တဲ့ဘုရားကောင်းကြီးပေးပါစေလာခဲ့ပါဒီရှိတ်ကိုထွက်လာခဲ့ပါ hallelujahအလုံးလက်ခုပ်တီးပြုတ်ကုန်ပြုတ်ပြောင်းနောက်ချင်အများကြီးပဲလာနေဆက်ရှိပါသေးတယ်အများကြီးပဲလာနေဆက်ရှိပါသေးတယ်မတည့်ရလို့ရပါတယ်သင်ဒူးထောက်ခြင်းနဲ့ဆိုနဲ့ဒူးထောက်ပါမတည့်ရလို့လည်းရပါတယ်ဂျေဆုတင်နေ Hallelujah Thank you Jesus Thank you Jesus Thank you Jesus ကျွန်တော်အလုံးအစဉ်ပြေအောင်ခါလုံးအလုံးတို့မတည့်ရလိုက်ရအောင်နော်ကျွန်တော်တို့ဒူးထောက်တဲ့ခါမှာဒူးနာတာတွေပါဖြစ်မှာဆိုဂျေဆုပြမတည့်လေးရပေးပါကျေးဇူးရဖျားကောင်းကြီးပြောစေဖျားကောင်းကြီးပေးပါစေဟာလေလုယာရှိပါသေးသလားရှိပါသေးသလားရှိရင်ကျွန်တော်စောင့်နေပါလေလာခဲ့ပါယေရှုဖျားသင်ကိုအယံချစ်တယ်သင်ရဲ့ဝိညာဉ်ကိုကယ်တင်နိုင်တဲ့ဖျားဖြစ်တယ်နာမ်ဝိညာဉ်ဖျားဖြစ်တယ်နာမ်ဝိညာဉ်ဖျားဖြစ်တယ်ဒီလောကမှာရှိတဲ့ဘယ်ဘာသာမှကျွန်တော်တို့ကိုဒီနေ့သာဝရဖျားစီကိုပို့ပေးနိုင်တဲ့ဘာသာတရားမရှိဘူးခရစ်ယာန်လည်းခရစ်ယာန်ဘာသာလည်းမပို့ပေးနိုင်ဘူးဒါပေမဲ့ခရစ်တော်ကတာဝန်ယူတယ်ဟာလေလုယာခရစ်တော်ကလမ်းခရီးဖြစ်တဲ့တမန်တော်ဖြစ်တဲ့အသက်ဖြစ်တယ်ကယ်တင်နိုင်တဲ့ထိုဖရားသခင်ကိုသင်ရဲ့တရားတွေမှာခေါ်ဖိတ်လက်ခံဖို့ရန်အတွက်ပြင်ဆင်ရအောင်အာမင်ဟာလေလုယာအားလုံးဒီမှာရှိတဲ့ပရိသတ်များဒီရှေ့မှာထွက်လာတဲ့ညီကောင်မောင်နှမတွေအားလုံးနဲ့အတူကျွန်တော်နောက်ကနေပြီးတော့ဒီဆုတောင်းခံချက်လေးကိုလိုက်ဆိုပေးပါဒီဆုတောင်းခံချက်ဟာကျွန်တော်တို့ရဲ့ဘဝအတ္တတာကိုယေရှုဖရားရဲ့လက်တော်တွေကိုအနန္တာဖြစ်သလိုထိုယေရှုဖရားကိုကိုယ့်ရဲ့ဘဝထဲမှာခေါ်ဖိတ်ကြိုဆိုလိုက်တာဖြစ်ပါတယ်ယေရှုပြီးတော့ကျွန်တော်နောက်ကနေပြီးတော့နှုတ်ရှာပဇက်ကိုဖွင့်ပြီးတော့အတန်ကိုလွှင့်ပြီးတော့အားလုံးအတူတကွဆုတောင်းလျက်ယေရှုဖုရားကိုကြိုဆိုလျက်မိမိအသက်တာထဲမှာခေါ်ဖိတ်ကြပါစို့ယေရှုဖုရားကိုရောကိုယေရှုတင်ပါれကိုရောသည်ကယ်တင်သောအရှင်ဖြစ်ကြောင်းယနေ့အကျွန်ုပ်ကြားသိရပါပြီအကျွန်ုပ်သည်အပြစ်များသောသူဖြစ်ပါれအကျွန်ုပ်၏အပြစ်ရှိသောကြောင့်တည်တဲ့အခါမှာငရဲကိုတွားရမယ်သူဖြစ်ပါれယေရှုဘုရားကိုတော်သည်အကျွန်ုပ်၏အပြစ်ရှိသမျှအတွက်လက်ဝါးကားတိုင်းပေါ်မှာကိုစားအသေးခံ၍အပြစ်စေချောပေးခဲ့ကြောင်းချိန်ချင်းအားလုံးကိုခြေခဲ့ကြောင်းယနေ့ကျွန်ုပ်ယုံကြည်ပါ၏ယေရှုဘုရားကိုတော်သည်
သင်ခြင်းကိုအောင်မြင်၍သုံးရံပြောင်းသောနေ၌အသက်ပြန်ရှင်ကြောင်းကိုကျွန်ုပ်ယုံကြည်ပါ၏ယေရှုဖုရားယနေ့ကိုရောကိုကျွန်ုပ်ဘဝ၏ကယ်တင်ပိုင်ရှင်နှင့်အရှင်သခင်ဖြင့်ခေါ်ဖိတ်လက်ခံပါ၏ကျွန်ုပ်ဘဝထဲသို့ဝင်ရောက်၍အုပ်ဆိုးပါယေရှုဖုရားကိုရောသည်အကျွန်ုပ်၏ကယ်တင်ရှင်ဖြစ်တယ်အရှင်သခင်ဖြစ်တယ်ယေရှုနာမ၌ဆုတောင်း၍ဆက်ကအနံပါ၏အာမင်ဟာလေလုယာဒီရှိမှာခဏလေးနေပေးပါဦးကျွန်တော်တို့ရဲ့အမှုတော်ဆောင်တွေကနော်ဒီမှာရှိတဲ့ကောင်းဆောင်တွေကတယောက်ချင်းစီကိုဆုတောင်းပေးပါမယ်ဒီရှိမှာခဏလေးနေပေးပါဆုတောင်းပြီးတော့ကောင်းကြီးပေးပါလိမ့်မယ် music နည်းနည်းလေးပဲတီးပြီးတော့ဆုတောင်းတဲ့ခါမှာကြားဖို့ရန်အတွက်နော်တို့ကိုဆုတောင်းပေးသောသူများဘုရားသခင်ရဲ့လက်တော်ထဲမှာဆုတောင်းလေးအနံပေးပါသူတို့ကိုပိုင်တော်သူဟာဘုရားသခင်ဖြစ်တယ်ဟာလေလုယာဒီနေ့မှာသူတို့ကဘုရားသခင်ရဲ့မိသားစုဝင်ဖြစ်တယ်ဟာလေလုယာဒီနေ့မှာကောင်းကင်သားတွေဖြစ်ပြီဟာလေလုယာသေပြီးသွားတဲ့အခါမှာတမလွန်ဘဝတွေစိတ်ချစရာအကြောင်းရှိပြီဟာလေလုယာဒီနေ့မှာရှေ့မှာရှိတဲ့ညီကောင်မောင်နှမတွေဘုရားသခင်ကိုစိတ်ချပါသင်ရဲ့အသက်တာတွေကိုဝင်ရောက်လာပြီးတော့သင်ကိုကယ်တင်မဲ့ဘုရားသခင်ဟာဒီနေ့ကျွန်တော်တို့ကိုးကွယ်တဲ့ယေရှုဘုရားဖြစ်တယ်ဟာလေလုယာဒီနေ့ယေရှုဘုရားသင်ကိုကယ်တင်တဲ့အရှင်ဖြစ်တယ်ခဏလောက်ဆုတောင်းရအောင်အနောက်မှာရှိတဲ့သူများတို့လည်းဆုတောင်းပေးရအောင်ရှိတဲ့နေရာကလက်များဆန့်တမ်းပြီးဆုတောင်းကောင်းကြီးပေးရအောင်အသင်းတော်တစ်ခုလုံးအနေနဲ့တို့ကိုဘုရားရှက်လက်တော်တွေကိုအနံ့ရအောင်မာနရဲ့စုံစမ်းနောက်ဆက်ခြင်းနေတို့ကိုဆွဲချတဲ့အရာတွေနောက်ကိုရောက်သွားပြီးတော့အိုးတို့လဲကြစရာအကြောင်းတွေမရှိဘဲနဲ့အိုးဘုရားသခင်ရဲ့ရှေ့မောက်မှာဘုရားသခင်ရဲ့ရှေ့မောက်မှာတည်ကြည်သောသူတွေခိုင်ခတ်သောဒုံကြည်သူတွေဖြစ်လာဖို့ရန်ဆုတောင်းလေးဆက်ကပ်ရအောင်ဟာလေလုယာကောင်းဆောင်တွေများကြီးလို့လည်းလာပါဆယ်လီတာတွေလာပါကောင်းဆောင်တွေများကြီးဆုတောင်းပေးဖို့လိုတယ်အရှင်မလူတွေအများကြီးရှိပါတယ်လာပါယေရှုပြုလို့ဆယ်လီတာတွေကျန်းစာချောင်းသားတွေချောင်းသူတွေလာပြီးတော့ဆုတောင်းပေးပါဆယ်လီတာတွေအားလုံးလာပြီးတော့ဆုတောင်းပေးပါဟာလေလုယာChampagne, the land shall see through.
kana pye kaung chi ga na twe phi si bi yan du a ta do ban a nga twe pye ya bi o pye le se pa ya chi bi pye le ya shi lo ne bi a mi chi nga na twe ku lo စားနေရသေးတဲ့သူတွေရှိသေးလားပျောက်ကင်းသွားတဲ့သူတွေရှိရလို့လဲအာကျွန်တော်ဝိညာဉ်ထဲမှာဒီလိုပဲခံစားရတယ်နာယောဂတစုံတစ်ခုခံစားနေရလို့ရှင်ကျေးဇူးပြုတော့ဒီနားလေးကိုလာပေးပါကျွန်တော်ဒီမှာဆူတောင်းပေးအောင်ဒီမှာကျန်တဲ့ကြောင့်သားတွေရှိတယ်နာယောဂတစုံတစ်ခုခံစားနေရရှင်ဒီနားလေးကိုလာပေးပါချက်နေရမဆူတောင်းပေးတဲ့သူတွေကိုချက်ဆရာလေးကျေးဇူးပြုဆူတောင်းပေးပါဆရာဟင်ရီတို့ရှိလားဆရာချက်တို့ဒီနားကိုလာပေးပါမချမ်းသာကြောင်းသားကြောင့်တွေရှိတယ်။အာကျေးဇူးပြုပြီးတော့မေးပေးပါ။ဘာယောဂရှိလဲ။ဆုတောင်းပေးပါတခါလေးယေရှုခရစ်နာမအဖြစ်အမိန့်ပေးပါ။ထိုယောဂဝေဒနာကိုယေရှုနာမနဲ့ညင်ဆန်ရအောင်အာမင်။ယေရှုဖခင်လက်ဝါးကမ်းထဲမှာခံခဲ့သောဒဏ်ရာဒဏ်ချက်အားဖြင့်သင်ရဲ့အနာရောဂါပျောက်ပြီ။အာမင်။ Thank you Jesus. Hallelujah. နာမကျေးဇူးပြုပြီးတော့ဆုတောင်းပေးမယ့်လူတွေရှိပေးပါ။ဒီဘက်မှာလည်းလာလို့ရတယ်เนาะအဲ့ဘက်မှာအရင်လူများသွားရင်ဒီဘက်ကိုလည်းလာပါဆူတောင်းလို့ရတယ် hallelujah thank you jesus thank you jesus thank you jesus shikia da bara bo shere re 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 hallelujah yeshu ဖျားကိုတော့ဖျားခံခဲ့တော့တန်ရန်တချက်သွန်လောင်းခဲ့တော့အသွေးတော်တွေခံစားခဲ့တော့ခရစ်ယာန်ဖျားရဲ့မနာကျင်စွာထိုးခြင်းနှိပ်စက်ခြင်းယူဆောင်သောဝေဒနာများအပြင်ကျွန်တော်တို့ကျမ်းမာပြီကျွန်တော်တို့ကျမ်းမာပြီယေရှုဖခင်လက်ဝါးကမ်းတော်အပြင်ပေးခဲ့ပြီးတော့ကျမ်းမာခြင်းကိုဤရမှာယုံကြည်ခြင်းနဲ့ဝန်ခံ၍ကျေညာရယ်ဟာလေလုယာဒီလာရောက်ဆုတောင်းခံသောသူတယောက်စီတိုင်းအတူတူမှာကျမ်းမာခြင်းယခုပဲခံစားပြီယခုပဲခံစားပြီယခုပဲသက်သာပြီယခုပဲလုံလုံပျောက်ကင်းပြီဟာလေလုယာနာကျင်ခြင်းတွေမရှိတော့ဘူးမောပန်းခြင်းတွေမရှိတော့ဘူးယေရှုနာမနဲ့ကျမ်းမာပြီယေရှုဖခင်နာမအဖြစ်ကျမ်းမာပြီယေရှုခရစ်တော်နာမအဖြစ်ကျမ်းမာပြီအိုးအသက်တော်ရတွေကိုဖခင်ရှင်ပြင်ဆင်ပေးနေပြီအသက်တော်ဖန်ဆင်းခြင်းတွေကိုလှုပ်ဆောင်ပေးနေပြီခေါဝိညာဉ်တော်ဖခင်သည်တည်တတ်သောကိုယ်ခန္ဓာကိုပင်ရှင်စေတဲ့ဖခင်ဖြစ်တယ်ဟာလေလုယာကိုယ်ခန္ဓာမှာခံစားရယောဂဝိညာဉ်အလုံးယေရှုနာမနဲ့ညင်ဆန်နေယေရှုနာမနဲ့ညင်ဆန်နေ in the name of Jesus here right now in the name of Jesus yeshu kro nama phya chan ma bi amen amen hallelujah hallelujah na chin ne yoga win dai shin pyan pi lo san tat ba pyan pi lo san tat ba chan ma re ya tat dei chan ma re ya khan sa yin su taw pi le sia sima tat dei khan ma hallelujah a long shin ne ya le mya ko myaw pi yaung tan shin do le mya ko myaw pi pi lo bya ko boun pi le hallelujah khan lo su taw ne jesus lo chi mwa yaung bya shin di ne pyu taw mu mya lo kro ko jesus tin na hallelujah ee chan ma win jin lo phya kro lo sha lo jesus tin na hallelujah thank you lord thank you lord thank you lord hallelujah and yama shi lo ryaw si yan ye win yin thi lo myaw le shi bi nan win yin thi khon a ne phin song mi lu tit de phin bi hallelujah a khwin a na ne phin song mi da go ne phin song mi thri nau sha ma sa ka won khan mai mwet daw ho nau ka ba sa ka mya thi a ti phin bi hallelujah ho thro ye a tan thi kae de nyin a tan phin de wa myaw chin a tan phin de da go ne phin de a tan phin de chan ma chin ko sin lut daw nau ka ba daw phin de hallelujah hallelujah thank you lord thank you lord အတကောပေးသောဝိညာဉ်ဖြစ်တဲ့ hallelujah ယေရှုနာမနဲ့ဝန်ခံကြညာတယ်
Chama be the name of Jesus. Chama be the name of Jesus. Hallelujah. Shakara baba ba shere re re. Hallelujah. Thank you Lord. Thank you Lord. အချို့သောသူတွေကဖြစ်ရှင်လို့မရတဲ့ပြဿနာတွေကိုကြော်ဖြတ်နေရတယ် breakthrough မဖြစ်သေးဘူး breakthrough လိုအပ်နေတယ်ဆိုတဲ့ဆုညာဒီကျေးဇူးတွေဒီဂျီနားလေးကိုလာပေးပါတရားဘွားသက်တာတွေမှာစုံတစ်ခုသော breakthrough ကိုလိုအပ်နေတယ်အလင်းမြန်လိုအပ်နေတယ်လူအနေနဲ့စူးစမ်းတာနီလန်းကုန်သွားပြီဘယ်လိုမှဖြစ်မလာတော့ဘူးဘုရားသခင်ကိုတော့အမှုသစ်ပြုပါဘုရားသခင်ပြုမဲ့အမှုသစ်ကိုလိုချင်တယ်ဆိုတဲ့သူများထို့ဘုရားသည်အသစ်ဖန်ဆင်းတဲ့ဘုရားဖြစ်တယ်အမှုသစ်ကိုပြုနိုင်တဲ့ဘုရားဖြစ်တယ်ဒီရှေ့ကိုလာခဲ့ပေးပါယေရှုနာမနဲ့ဝန်ခံချင်ကြတယ် in the name of Jesus hallelujah အမှုသစ်ကိုကိုတော့ပြုပါအမှုသစ်ကိုကိုတော့ပြုပါယခုဖြစ်လာပြီယခုပေါ်လာပြီ in the name of Jesus hallelujah oh အသက်တော်ရကိုဖန်ဆင်းနိုင်သောဝိညာဉ်တော်ဘုရား oh ခရိုရဲ့တကောတော်ကြီးရမှာဆင်လို့ in the name of Jesus hallelujah lord I release your power right now in the name of Jesus breakthrough brother me look I need it oh hallelujah breakthrough in the name of Jesus oh look I need a breakthrough ကိုယေရှုရဲ့နာမဖြင့်ဝန်ခံချင်ကြတယ်အောင်မြင်ခြင်းကိုရပြီအောင်မြင်ခြင်းကိုရပြီ breakthrough ကိုရပြီ hallelujah ထုတ်ဖောက်ခြင်းကိုရပြီ hallelujah oh တို့ကိုဘေးကမ္ဘာနီးနဲ့ဆွဲထားလို့မရတော့ဘူး in the name of Jesus hallelujah oh shakara bo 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 serenity ကြုံတွေ့ရတော့အမှုကိစ္စအလုံးစုံကနေလွတ်မြောက်သူဖြစ်ကြောင်းဝန်ခံချင်ကြတယ် hallelujah shakara bo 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 shakara bo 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 serenity အဒီထမကားရောင်းဝင်တာမှမဟုတ်ကားနဲ့ပတ်သက်ပြီးတော့စီးပွားရေးလုပ်တော်သူရှိတယ်ဆိုရင်ကျေးဇူးတော်ဒီဘက်ကိုလာခဲ့ပေးပါကျွန်တော်ဘာကိုမြင်ရလဲဆိုရင်အကားတွေကိုပြင်တဲ့ workshop တစ်ခုကိုမြင်ရတယ်ကားတွေထိုးတာအဲဒီမှာ Land Cruiser တစ်စီးလည်းရှိတယ် Land Cruiser ရဲ့နံပါတ်ကိုကျွန်တော်ဝိညာဉ်ထဲမှာဘယ်လိုမျိုးဆို MM သူရဲ့ကားနံပါတ်က M ဖြစ်တယ်ကားကအနက်ရောင်ဖြစ်တယ်နံပါတ်က77ဆိုအရာပါတယ်အကယ်၍ထိုးသူဟာထိုးရာသင်နဲ့သက်ဆိုင်နေဆိုကျေးဇူးပြုဒီရှေ့ကိုလာခဲ့ပေးပါသင်ဟာကားပြင်တာနဲ့ဖြစ်နိုင်တယ်ကားအယောင်ဝယ်ဖြစ်နိုင်တယ်ကားနဲ့ပတ်သက်ပြီးဇုံတစ်ခုလောက်ဆောင်တော်သူရှိတယ်ဆိုရင်ဒီရှေ့ကိုလာခဲ့ပေးပါကျွန်တော်ဆူတောင်းခြင်းနဲ့နာမည်ကကျွန်တော်ရဲ့ဝိညာဉ်ထဲမှာဒီနာမည်လေးကိုမြင်ရဦးတင်ဆိုဦးတင်ဝင်ဒီထဲမှာထိုနာမည်နဲ့ရှိတော်သူရှိတယ်ဆိုရင်ကျွန်တော်ဆူတောင်းပေးခြင်းနဲ့ဒီရှေ့ကိုလာခဲ့ပေးပါဦးတင်ဝင်ဦးတင်ဆိုကျွန်တော်ကားနဲ့ပတ်သက်ပြီးကျွန်တော်ဗာမြင်ရလဲဆိုရင်ကားကိုကားလို့ကားအယောင်းဝယ်ဒီလိုပုံစံမျိုးကားပြင်တဲ့ຢာမြင့်လှုပ်ဆောင်တဲ့အခါမှာအမှားယွင်းတွေကိုကျွန်တော်တွေ့ရတယ်။လိန်လေချင်းဆိုတဲ့ຢာတွေကိုကျွန်တော်တွေ့နေရတယ်။ကဲထိုຢာစုံတရားဟာသင်နဲ့သက်ဆိုင်တော်သူဖြစ်တယ်။သင်ဟာကိုကျွန်တော်ပြောတဲ့ຢာနဲ့စုံတစ်ခုဆက်ဆက်တယ်ဆိုရင်ယေຊုခရစ်ရဲ့ဒီရှေ့ကိုလာခဲ့ပေးပါ။ဒီရှေ့ကိုလာခဲ့ပေးပါဆုတောင်းပေးခြင်း။ကျွန်တော်မူလဆောင်ဆရာကြီးကျောင်းသားကျောင်းသားတွေ word of knowledge ရှင်ဒီအချိန်မှာဆေးလို့ဖို့အကောင်းဆုံးအချိန်ဖြစ်တယ်ဘုရားခင်ပြောတဲ့စကားတွေရှင်ဒီအချိန်မှာပြောပြီးတော့ကျွန်တော်ဆူတောင်းပေးရအောင် word of knowledge ဘုရားခင်ဖွင့်ပြတဲ့အရာစုံတစ်ခုဆူတောင်းဖို့ရရှိတယ်ဆိုရင်ကျွန်တော်စီကိုလာခဲ့ပေးပထဲမှာခန်းနာတာနဲ့ပတ်သက်ပြီးတော့ဒီယောဂဝိညာဉ်ကိုပြင်းပြင်းထန်ထန်ခံစားနေရလို့ရှိတယ်။ခန်းနာတဲ့အရာနောက်တစ်ခုကကြောက်ကက်ညာဘက်ကြောက်ကက်ရှိတဲ့နေရာဒီခါရဲ့ညာဘက်နေရာကနေပြီးတော့နာကျင်တဲ့ဝိညာဉ်ခံစားရလို့ရှိရဆိုကျေးဇူးပြုလို့ဒီရှေ့ကိုလာခဲ့ပေးပါ။ကျမကျေးဇူးဆူတောင်းပေးခြင်းနဲ့ကြောက်ကက်နဲ့ပတ်သက်ပြီးတော့ပြဿနာတစ်စုံတစ်ခုရှိတဲ့သူ
ခါနာရနဲ့ပတ်သက်ပြီးတော့ခံစားနေရတယ်ရှိရဆိုရင်ဒီနေ့မှာသင်တို့ဘုရားရှင်ကကြားမှာခြင်းကိုပေးခြင်းနဲ့ဟာလေလုယာယေရှုခရစ်ရှင်ကိုလာမဒီမှာဆရာမဆုဆန်းရှိတဲ့ပတ်ဝန်းကျင်ကိုဒီနေ့လေးကိုလာခဲ့ပေးပါယေရှုခရစ်ပြီးတော့ကျွန်တော်မှုတော်ဆောင်တဲ့အချက်တော့မှဆုတောင်းပေးပါတော့မေးပါဘာတော့လဲဆိုတော့မေးပါယေရှုပြီးတော့တော့သူရဲ့ယောဂကိုမေးပါပြောဆုတောင်းပေးပါကျွန်တော်ဒီနောက်ကျောနာတဲ့အရာရဲ့ဒီညာဘက်ကြောက်ကက်ပူလောင်ပြီးတော့ခိုက်ခဲတဲ့အရာမျိုးနာကျင်တဲ့အရာမျိုးရှိတဲ့သူရှိရရှင်ဒီနေ့မှာပဲသင်တို့ချမ်းမာခြင်းကိုချမ်းမာခြင်းကိုဖြစ်စေမယ်ဟာလေလုယာဒီယောဂဝိညာခံစားတဲ့လူရှိယေရှုခရစ်ပြီးတော့ဒီရှေ့ကိုလာခဲ့ပေးပါယေရှုခရစ်တော်၏နာမအဖြစ်နာယောဂဝေနာရှိသည်မြတ်အားလုံးကိုညှင်းဆန်နေယေရှုနာမအဖြစ်ညှင်းဆန်နေယေရှုဖခင်ကိုတော့ပေးခဲ့သောချမ်းမာခြင်းကိုဤနေရာမှာဆင်လွတ်တယ်ကိုရောတကိုယ်တော်ကိုဆင်လွတ်တယ် He right now in the name of Jesus He right now in the name of Jesus Lord I release your power I release your power right now in the name of Jesus Hallelujah ချမ်းမာပြီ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  in the name of Jesus Shakara ba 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 Lord I release the power Yeshu ဖျာကိုချမ်းမာခြင်းတကောကိုယခုပဲဆင်လွတ်တယ်ချမ်းမာပြီ Yeshu နာမနဲ့ချမ်းမာပြီ Hallelujah in the name of Jesus ချမ်းမာခြင်းကိုဝေခံခြင်းကြတယ်ယေရှုဘုရားချမ်းမာခြင်းကိုဝေခံခြင်းကြတယ်ငါချမ်းမာပြီယောဘငါချမ်းမာပြီယေရှုနာမနဲ့ငါချမ်းမာပြီငါဒီယောဂကလွတ်မြောက်ပြီငါဒီယောဂကလွတ်မြောက်ပြီငါချမ်းမာပြီဟာလေလုယယေရှုဘုရားကိုရဲတကောတော်ကိုဆင်လွတ်တယ်ကိုရဲတကောတော်ကိုဆင်တယ် Lord I release your healing power right now in the name of Jesus ဒီကြောက်ကနာခြင်းချင်းဝေနာကြောက်ကပျက်စီးခြင်းကနေပြီးတော့အလုံးစုံပကတိချမ်းမာပြီးဖြစ်ကြောင်းကိုယေရှုခရစ်နာမအဖြစ်ဝန်ခံ၍အမိန့်ပေး၍ချိန်ညားတယ်မကောင်းသောရာအားလုံးယေရှုနာမနဲ့ညှင်းဆန်တယ်ယေရှုနာမနဲ့ညှင်းဆန်တယ်အာမင်အာမင်ဟာလေလုယာအာမင်အာမင်ဒီမှာပြောက်ကောင်းပါစေကျွန်တော်ဆူတောင်းတဲ့အခါမှာကိုကျော်မျိုးသူဆိုတဲ့နာမည်ကိုကျွန်တော်တွေ့ရတယ်ပေါ့နော်ဒီထဲမှာကိုကျော်မျိုးသူနဲ့သိတဲ့သူတစုံတစ်ယောက်များရှိမှာဒါမှမဟုတ်ကိုကျော်မျိုးသူဆိုတဲ့သူများရှိမှာမသိရှိလို့ရှိရင်ကျွန်တော်ဆူတောင်းအမှုဆောင်ခြင်းတယ်အိမ်ခေါ်နာမည်သူ့ကိုတငယ်ချင်းတွေကသူ့ကိုကိုကျော်လို့ခေါ်ကြတယ်ကိုကျော်ရှိနေမယ်ဆိုရင်ရှေ့ကိုလာခဲ့ပေးပါကိုကျော်မျိုးသူရှိနေမယ်ဆိုရင်ရှေ့ကိုလာခဲ့ပေးပါကျွန်တော်ဆူတောင်းပေးခြင်းနဲ့ကျွန်တော်ဆူတောင်းပေးခြင်းအပြင်အမှုဆောင်ခြင်းနဲ့ဟာလေလုယာရှိမယ်ဆိုရင်ကျွန်တော်ဒီရှေ့ကိုလာရောက်လာခဲ့ပေးပါလို့ကျွန်တော်ဖိတ်ခေါ်ပါတယ်ကျွန်တော်နောက်ထပ်နာမည်တစ်ခုကျွန်တော်ဆက်ပြီးတော့တွေ့ရတာလီဇာဆိုတဲ့နာမည်ဖြစ်တယ်လီဇာပေါ့နော် non lizer ဆိုတဲ့ဥစ္စာကိုကျွန်တော်တွေ့ရတယ်ဒီထဲမှာ non lizer ရှိနေမလား non lizer ရှိနေမှာဆိုရင်ကျွန်တော်ဖိတ်ခေါ်ရင်ကျွန်တော်ဆူတောင်းခြင်းအဖြစ်အမှုဆောင်ခြင်းနဲ့ကဲကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းမိသားစုဝင်ထဲမှာ non lizer ရှိနေမှာဆိုရင်ကျွန်တော်ဆူတောင်းပေးခြင်းနဲ့ဒါကြောင့်မလို့ရှေ့ရညာကနေပြီးတော့ရှေ့ကိုလာလို့ရပါတယ်ကျွန်တော်ဆူတောင်းပေးခြင်းအဖြစ်အမှုဆောင်ခြင်းပါတယ
ကျွန်တော်နောက်ဆုံးတဦးစုကိုဆွတ်တောင်းပေးခြင်းနဲ့တကယ်၍သင်ဟာဒီအသင်းတော်မှာဆဲလီဒါဒါမှမဟုတ် assistant leader ကောင်းဆောင်ကဏ္ဍတစ်ခုခုမှာစတင်ပြီးတော့ပါဝင်နေပြီဒါပေမဲ့သင်သက်တာမှာ area တစ်ခုခုမှာ breakthrough လိုအပ်တယ်ဆိုရင်ဒီချိန်မှာကောင်းဆောင်တွေတော့ဆွတ်တောင်းပေးခြင်းနဲ့ယေရှုခရစ်ဒီရှေ့ကိုလာခဲ့ပေးပါ hallelujah thank you jesus thank you jesus ဒီသင်တော်မှာသင်အမှုဆောင်နေ assistant leader ဆဲမှာဖြစ်နိုင်တဲ့ ministry မှာပေါ့ပါဝင်တဲ့ခေါင်းဆောင်တစုံတယောက်ဖြစ်နိုင်တယ်။မသိရတဲ့တားတွေမှာ break through တခုလိုအပ်နေတယ်ဆိုရင်လာခဲ့ပါဒီရှေ့ကို hallelujah ။ shakara boro bo shiriya ra ra ma ba ba shere re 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 thank you lord hallelujah thank you jesus ya ra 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 ma ba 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 shere re re ko ra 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 ba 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 shere re re ko sin chuan yi yen da Na shai no nemo to Chu lin ni We you know to go The shin bien zo The love me be Thank you Lord But pit poos on the mail look